ကျွန်တော်ကဒုစရိုက်စေပါလေဒုစရိုက်စေပါဆိုတော့ကျွန်တော်ဒုစရိုက်စေပါပြောပြီးရဲ့အခါကျတော့ဒုစရိုက်စေပါဆိုတာသူကစတင်ပြပါပဲမအဲ့တော့တွေ့ဘူးရှိပါဘူးအဲ့တော့မကောင်းတာတွေကိုမလုပ်ပါနဲ့ဆိုတော့အဲ့ဒီမကောင်းတာတွေကိုရှောင်ကျင်တာကိုဒုစရိုက်ဒါပေမဲ့ကျွန်တော်နည်းနည်းလေး confuse ဖြစ်နေတာလေးကိုရှိနေတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ကဒုစရိုက်လို့ပြောတယ်တော့အကျရင်ဒါဥမာပုံညကရိယာဝတ္ထု10ပါးတဲ့အဲ့ဒါလည်းအကောင်းပဲပုံညကရိယာဝတ္ထု10ပါးဆိုတော့ ဘာကွာလဲလို့သူစရိုက်နဲ့သူစရိုက်ကလည်းဒီမှာအကုန်လုံးပါဏာတိပါဒဝိရိယမဒါတွေအကုန်လုံးကျွန်တော်ကတော့3-4တုံးပဲပြန်ပြီးတော့သာစတင်ပေးနေယူထားတော့အဲ့ဒါကျတော့သူစရိုက်ခေါ်ပြီးတော့နောက်ပုံညကရိယာ10ပါးကျတော့သူကနာအောင်မယ်အဲ့ဒါဘာကွာလဲဆိုတော့ကျွန်တော်ကတိထားမှာကသူစရိုက်10ပါးကိုကျွန်တော်အရင်နားလည်အောင်လုပ်ထားလို့ရှိရင်သူစရိုက်10ပါးကတော့မကောင်းတာတွေလုပ်အဲ့ပကောင်းတာတွေလုပ်တာကိုရှောင်ကျင
ဒါမဲ့ပုံညာကရိယာဆိုတာအဲ့ဒီရှောင်နေတဲ့အပေါ်မှာထပ်ပြီးတော့ကုသိုလ်ရအောင်လုပ်တာကိုပုံညာကရိယာဒါလေးกว่าအဲ့တော့ကျွန်တော်ကဒူးစရိုက်ရှိတယ်ဒူးစရိုက်ကိုကျွန်တော်ကရှောင်လိုက်တယ်ဒါရှောင်လိုက်တာကိုပဲကျွန်တော်ကဒူးစရိုက်ကိုခေါ်လိုက်တာအဲ့ဒူးစရိုက်ကိုခေါ်တဲ့အခါကျ तू အကုသိုလ်မဟုတ်ဘူးဆိုတော့ဟောမစိုးဘူးလေဒါကုသိုလ်တော့မဟုတ်သေးဘူး तू အကုသိုလ်တော့မဖြစ်ဘူးအဲ့ဒီအကုသိုလ်မဖြစ်တဲ့ပုံမှာထပ်ပြီးတော့ကုသိုလ်ရအောင်ထပ်ပြီးတော့လုပ်တဲ့ဟာတွေကိုပုံညာကရိယာ7ပါးပုံညာဆိုတော့ကောင်းသောကရိယာဆိုတော့လှုပ်ဆောင်ခြင်းဆိုတော့ကောင်းတဲ့ဟာတွေကိုထပ်ပြီးတော့လှုပ်ဆောင်အဲ့ဒီဟာကဒီနှစ်ခုနဲ့ဘာကွာလဲဆိုတော့ तू ကလည်းကောင်းတာ10ခုပဲ तू ကလည်းကောင်းတာ10ခုပဲဘာကွာလဲဆိုတော့ဒီ2 strike က2 strike ကိုမလုတာကိုရှောင်ကျင်တာကိုဒါကြောင့်မလို့ကျွန်တော်ကဒီမှာစာရေးထားတဲ့ကောပါဏာတိပါတာဝေရမဏိသိက္ခာပဒံတမာတိရသူများကအသက်ကိုတတ်ချင်းမှရှောင်ကျင်ပါ၏ဆိုတော့ရှောင်ကျင်လိုက်တာက तू ကကောင်းတယ်လို့ तू ကပြောထားတာကိုအဲ့ဒါကြောင့်ကျွန်တော်ကအကုသိုလ်မဖြစ်တာကိုပဲ तू ကပြောထားတာအဲ့ဒီပေါ်မှာထပ်ပြီးတော့ကုသိုလ်တွေရအောင်ကျွန်တော်လုပ်ချင်လို့ရှိရင်တော့ပုံညာကရိယာ7ပါးနောက်ပိုင်းမှာလာမယ်လေအဲ့တော့ကျွန်တော်ကဒီမှာကာယကံ3ပါးဝစီကံ4ပါးမနောကံ3ပါးဒါတွေကအခုကဒူးစရိုက်ရဲ့စัญญပက်တွေပေါ့ဒါကိုကျွန်တော်တို့ကပက်ကင်7ပါးနဲ့ပြောမယ်ဆိုတော့တမန်ကမန္တတမန်ဝါစာဒါတွေကအာရောဘအာရောဒအမောအတိမပေါ့အဲ့တော့ဒါတွေကတော့ဒီအစာလေးတွေကျွန်တော်ဖတ်လိုက်လို့ရှိရင်သဘောပေါက်သွားပါပြီဒီဒူးစရိုက်7ပါးလေအဲ့ဒူးစရိုက်7ပါးကလည်းကုနကလိုပဲအဲ့ဒီအပား30လိုချင်လို့ရှိရင်စေနာ3နံနဲ့မြှောက်လိုက်တဲ့ကျွန်တော်ဒါမို့လို့ရှိရင်လည်းပဲဒါနတိလဘာနံနဲ့မြှောက်လို့ရှိရင်လည်း30ဖြစ်သွားတော့ပေါ့ဒါမို့လို့စေနာ3နံနဲ့မြှောက်ရင်အဲဒူးစရိုက်တရားအပား30ရှိပါတယ်40နဲ့ဆိုလို့ရှိရင်လည်းခုနကိုယ်တိုင်တိုက်တွန်းချင်းဝင်စိတ်တို့ဒါတွေကတော့စာအနေနဲ့ကျွန်တော်ဖြည့်ထားဖို့ပါပဲအရင်ကြီးတာကတော့ကျွန်တော်ဒူးစရိုက်7ပါးလေးကိုပတ်ထားမယ်အဲ့ဒါလေးကိုရှောင်လိုက်မယ်ဆိုရင်ဒူးစရိုက်အဲ့ဒီပေါ်မှာထပ်ပြီးတော့ကုသိုလ်တွေလုပ်လို့ရှိရင်ပုံညာကရိယာဝတ္ထု7ပါးတဲ့ကျွန်တော်သူ့ရဲ့ဆေဘာနဲ့ပုံညာကြရဘူးသူ့ဆေဘာချမ်းသာချက်ကိုသတိပြုပါတဲ့ဆိုတော့ဒါကအကုသိုလ်တွေမလုပ်တာတွေလုပ်တာတွေအသာထားကွာကုသိုလ်ရအောင်တက်တက်ကွာလုပ်နေတာအဲ့တော့သူကဆေဘာရှိတယ်လေဆေဘာကိုစာချက်ချင်တယ်ဆိုရင်ကျွန်တော်အုပ်စုသုံးခုပဲလိုက်ဒါနသီလပါဝနာအဲ့လိုဖြတ်လိုက်ပို့ပြီးတော့လွယ်တာပေါ့ဒါနအနေနဲ့ဆိုလို့ရှိရင်ကျွန်တော်ပေးကမ်းထူရမ်းတယ်အခုဒါတွေကဒါနတွေပဲလေအန်ဒီဟိုအယူမလားအမေပါယူမလဲအဲ့ဒါတွေဒါနတွေလေနည်းတဲ့ဒါနတွေပို့လေအဲ့အဲ့ဒါရရဌာနတွေပဲအခုကျွန်တော်တို့ကကော်ဖီတိုက်တယ်ဗါတဲ့ဒါရရဌာနတွေပဲဒါနဆိုတာကကျွန်တော်တို့ပတ်စံနေတဲ့သူမှမဟုတ်ပါဘူးလေအခုကျွန်တော်တို့ပတ်စံနေတဲ့သူတွေဆရာတွေသူတွေကျွန်တော်တတ်ဆွမ်းသမျှဒါရရဌာနတွေပေါ့အဲ့ဒီကုသိုလ်တွေလေအရေးကြီးတာကကျွန်တော်တို့အဲ့ဒီလုပ်တဲ့ကုသိုလ်တွေကိုခဏခဏတတိယကွာအရေးကြီးတာကျွန်တော် Facebook ကိုခဏခဏကြည့်နေဘာမှအကျိုးမရှိအဲ့ကိုလှူထားတဲ့ဟာတွေကိုမှတ်တမ်းလေးနဲ့ထားပြီးတော့ငါဘယ်နေရာတော့ငါဘာတွေပြီးတော့အမှတ်တရလေးတွေပေါ့အဲ့ဒါလေးကိုခဏခဏပြန်ကြည့်အဲ့ဒါကိုအာတန်ကံအနေနဲ့အထူးပြပါ။ဘာလို့ဆိုတော့ကျွန်တော်တို့ကကျွန်တော်စိတ်ထဲရှောက်ပြန့်နေတဲ့ခါတေဂါနင်းမှာအခုကကြောင်လေးသွားပြီးတော့ခါရိုက်တာပေါ်လာရင်အခုရိုက်တယ်လို့ဒေါသကထောင်းထောင်းထနေတဲ့အချိန်ကျရင်အဲ့ဒါလေးနဲ့တွေသွားရင်အပယ်သွားလိုက်တယ်။အဲ့ဒါကြောင့်ကျွန်တော်ကတိတ်ကြောက်ရတယ်ဆိုတာလေ။အဲ့တော့စိတ်ကလေးကိုငြိမ်အောင်ထားနိုင်တယ်ဆိုလို့ရှိရင်တော့တော်လေးကောင်းတာပေါ့။အဲ့တော့ကိုယ်ကလည်းကျွန်တော်ကအာစိတ်နကံဆိုတာအထက်ထက်အဖန်ဖန်အထက်ထက်ကိုကကိုလှုပ်လာခဲ့တဲ့ကုသိုလ်ကောင်းတွေကိုအမှတ်တရလေးတွေကဖိုင်ကျွဲလေးနေထားပြီးတော့အရင်အဲ့ဒါလေးတွေကြည့်နေတာကတော့တိတ်အကျိုးရှိတာပေါ့လေအဲ့ဒါလေးအဲ့တော့ဒါနနဲ့ပတ်သက်လို့ရှိရင်တဲ့သုံးခုရှိပါတယ်တဲ့ဒါနဆိုတာဒီကျွန်တော်တို့ပေးကမ်းထူထမ်းနေတာလေးဘာပဲဖြစ်ဖြစ်ကိုယ်ကိုပေးကမ်းထူထမ်းတာဒါနပဲလေဟောပတ္တိဒါနတဲ့မိမိရဲ့ကုသိုလ်ကောင်းမှုကအမြတ်ပေးဝေးကြောင့်ကျွန်တော်ကအမြတ်ဝေးတယ်ဆိုတော့ကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေကိုအခြားသောမြင်အပ်သောပုဂ္ဂိုလ်မမြင်အပ်သောပုဂ္ဂိုလ်တွေကျွန်တော်အမြတ်ပေးဝေးတာကိုပတ္တိဒါနအကျွန်တော်ကသာဓုသာဓုခေါ်တယ်ဆိုရင်ပတ္တံနုမောရဏသူတို့ဘာရဲ့ကုသိုလ်သာဓုခေါ်မယ်ဆိုကုသိုလ်ရတာပေါ့တဲ့
တော့ပေးကမ်းထူထမ်းတဲ့နေရာမှာလေညဒီကျွန်တော်တို့အာမိတပစ္စည်းမှုတွေကအဓိကမဟုတ်စေတနာလေးပဲစေတနာလေးပဲဆိုတာကြောင့်ကျွန်တော်တို့ရင်တော့ပြောရလေအာသောကမင်းကြီးကလေးအိုးပြီးခဲ့တဲ့ဘဝမှာကလေးလေးမြတ်စွာဘုရားမြင်တော့ तू ကတခါတည်းဟိုကစားနေတာလမ်းမှာမကစားနေမြတ်စွာဘုရားမြင်တော့ तू ကအန္တထူခြင်းနဲ့စိတ်ပေါက်တာကလေးလေးကတရားတရားပြောဘုရားနာတော့ဘုရားခြေတော်ကိုတော့ဖဲ့ပြီးတော့ကာရဘုရားကိုခြေတော်ကင်လာတာမြတ်စွာဘုရားဆွမ်းကကြရက်ပြရတယ်ရက်ပြီး तू ကလှူခြင်းနဲ့တာမိဘတွေကစွန့်ထူတာစွန့်လောင်းတာကိုမြင်နေကြဆိုတော့ तू ကအဲတခုလှူရမယ်ဆိုတော့တည်တယ်တော့ကလေးလေးကခုနှစ်နှစ်သားလေးဆိုသူဘာလုံးဝပြောဟိုကြီးဒီကျင်းတယ်ပြီးမှလမ်းပါဆိုတော့တဲတွေပဲရှိတာအဲတဲလေးတို့သွားယူပြီးတော့ကြောက်စိတ်ခရီးပဲအကုန်ဖယ်ပြတာမြတ်စွာဘုရားကတဲလေးတွေသွားပေးတာကလေးလေးကတဲသွားပေးတယ်မြတ်စွာဘုရားကဘာမှအကျိုးရှိဘူးဒါပေမဲ့အဲ့ဒီချိန်မှာဖြစ်နေတဲ့သူ့ရဲ့နှလုံးသားထဲမှာဖြစ်နေတဲ့လှူတန်းခြင်းနဲ့စိတ်မဟာကုသိုလ်စိတ်ကိုမြတ်စွာဘုရားတန်ဖိုးထားပြီးတော့အဲ့ဒီသူလှူတဲ့တဲလေးကိုမြတ်စွာဘုရားတပိတ်နဲ့လက်ခံတော်မူတယ်လက်ခံပြီးတော့မြတ်စွာဘုရားကြည့်လိုက်တဲ့အခါမှာတမန်တော်ညာနဲ့ကြည့်တဲ့အခါငါဘုရားပြိဋိဘံဖြူပြီးတော့အနှစ်300ကြာတဲ့အခါမှာဇဘူဒီဘလက်တောင်ကျွန်းမှာဒီပုဂ္ဂိုလ်လေးဟာအင်မတန်ထင်ရှားကျော်ကြားတဲ့ဧကရမင်းဖြူတော့ငါ့ရဲ့ဘုရားသာသနာတော်ကိုဆက်လက်ပြန်ပေါ်အောင်လုပ်မယ်ဆိုတော့ဒီနေ့မှာတောကမင်းကြီးဖြစ်လာတာလေဆိုတော့ဒီတဲလေးလူရာလေးနဲ့တည်းဒီတော့ကုသိုလ်ရတယ်ကျွန်တော်တို့လိုဟလာတကယ်စေနာတန်တန်နဲ့ကျွန်တော်လှူတတ်မယ်ဆိုလို့ရှိရင်ကုသိုလ်တွေကတကယ်တမ်းပြောမယ်ဆိုရင်တကယ်ကိုအကျိုးရှိတာဒါမှမဟုတ်ကျွန်တော်ကမလူတတ်သေးဘူးဆိုတော့တော့ကြာ15မိနစ်လောက်ကြာပြီတော့မှာအဲ့ဒါလေးကိုကျွန်တော်ကရှောင်ရပါလေဒါအရေးကြီးတယ်ဟာအဲ့တော့ကျွန်တော်တို့ကဒါနနဲ့ပတ်သက်ရင်စာချက်မယ်ဆိုလို့ရှိရင်ဒီ10ခုစလုံးကိုတန်းပြီးတော့မကျက်ဖက်နဲ့စာချက်တဲ့နည်းလေးကအဲ့လိုအုပ်စုလေးတွေခွဲပြီးကျက်လို့ရှိရင်တိတ်သက်တာတော့နောက်32ကောထာတာကိုကျက်တော့မယ်ဆိုရင်32ခုရှိတဲ့အချက်တွေကိုတစ်ခုချင်းကျက်ရင်အဲ့ဒါခဏခဏမေ့တယ်အဲ့တော့32ကောထာတာအုပ်စုလေးတွေ5အုပ်စု5အုပ်စု5အုပ်စုနောက်6အုပ်စု6အုပ်စုအဲ့လိုခွဲပြီးကျက်လို့ရှိရင်တိတ်ရွယ်တာပေါ့အဲ့တော့ဒီမှာပုံညာကြီးက10ပါးကိုစာချက်မယ်ဆိုလို့ရှိရင်တဲ့ဒါနအုပ်စုက3ခုအရင်ကျက်လိုက်ဒါနပဋိဒါနဒါနပြီးတော့ကျွန်တော်သီလဆိုတည်တယ်သီလစောက်တည်တယ်၅ပါးသီလပါဇိဝိဓမ္မကသီလ၈ပါးသီလ၁၀ပါးသီလစောက်တည်တယ်နောက်တစ်ခုကအပစာယနာရွယ်ကုန်ကြီးတဲ့လူကိုရိုသေဖို့တဲ့ဝေယဝိစာဒါသီလအုပ်စုလို့မှာပါတယ်အဲ့တော့အရင်နဲ့ပတ်သက်လို့အပစာယနာဆိုတာဒီသမမိတ်ဆိုတော့ကျွန်တော်တို့ကစလုံးအစ်ဖြစ်သွားပြီရွယ်ကုန်ကြီးသူတွေကိုရိုသေမှုတဲ့ဒါလည်းသူ့ရဲ့တရားကိုအာတော်တာပေါ့ဝေယဝိစာကုသိုလ်အမှုရတယ်ကုညီပဲမဟုတ်ဒါတွေကဝေယဝိစာတွေပဲတယောက်ကတည်းကကော်ဖီတောက်တယ်ဟာအဒီပဲကျွန်မပဲရှင်းလိုက်ပါမယ်ဒါလေးတွေကလေပြောမဲ့တာပြောတော့ဘာမှမဟုတ်ဘူးဆိုတော့အင်မတန်ကုသိုလ်ရတာအဲသူများတွေကကိုကကုညီတယ်ကိုယ်တည်းတက်ကြီးတယ်လူတွေလူကိုယ်တည်းဟိုနေ့ဖြစ်တဲ့ဂုံကြီးတယ်လူတွေကိုကကုညီတယ်ဆောင်ပါတယ်ဒါလေးလုပ်ပြဆိုအင်မတန်ကုသိုလ်ရတာအခုဆွေဆွေတို့ဟာမလွင်မာတော့အကုန်လုံးဒီမှာရှင်းနေတဲ့ပုံကိုယ်တွေဒေါ်နူကြီးတို့ဒီလိုလေးလုပ်ပြတယ်ဆိုတာအင်မတန်ကိုကျေးဇူးကြီးတာပေါ့ဒါတွေကဒီကုသိုလ်တွေကကိုနေကကိုကမတိလို့မမြင်လို့ဒါကိုကဒါတွေကကုသိုလ်မှဟုတ်ပါမလားတော့ဖြစ်တာတကယ်တမ်းကျအဲ့ဒါကကုသိုလ်တွေပဲလေအဲ့ဒါအပစာရင်တည်းမှာပါလဲဝေယဝိစ္စတွေမှာပါသွားတယ်အဲ့ညာလေးမှာပတ်သက်လို့ကျွန်တော်အောက်မှာလည်းရေးထားတယ်ဖြစ်ပါတယ်အဲ့ဒီအပစာရဏဆိုတာလေးကိုဓမ္မလေးဆိုတော့ဟုတ်တယ်ဒီမှာရေးထားတယ်အဲ့ဒီမှာကျွန်တော်တို့အပစာရဏနဲ့အပစရာဆိုတာလေးကိုသတိထားရတယ်စာထဲမှာခဏခဏတွေ့တယ်အပစာရဏဆိုတာကအတက်ရွယ်ကြီးတဲ့ပုံကိုယ်တွေကိုယုံကြည်လေးစားမှုကုညီဆောင်မှုဒါအပစာရဏကျွန်တော်တက်ကြည့်မှုဆိုဘယ်ဒီမှာကတော့ရဲပါတယ်အပစာယနာနော်အပစရာဆိုတာရှိသေးတယ်အပစရာဆိုတာကကိလေသာတွေကိုဖျက်ဆီးခြင်းတဲ့သူအတိတ်ပဲတစ်ခုလုံးကွာအဲ့တော့ကိလေသာကိုဖျက်ဆီးခြင်းဆိုတော့အပစရာဂါမိဆိုတော့ကိလေသာကိုဖျက်ဆီးတဲ့နေရာကိုတွားတယ်ဆိုတော့နိဗ္ဗာန်သို့ရောက်ရရောက်ကြောင်းလမ်းတနည်းအားဖြင့်အဲ့ဒါကိုကျွန်တော်မက်လို့ခေါ်တာမက်ကလေလမ်းကြောင်းဒါဒီပါဠိစာပေမှာကမြတ်စွာဘုရားတခါလေးကျွန်တော်သူ့ပြင်မှာကျွန်တော်ဟလာဒီအဲဒီမက်ခင်ရှစ်ပါးလို့ပြောမျိုးလို့တခါကျမြတ်စွာဘုရားတခြားသောပုဂ္ဂိုလ်တို့တရားဟောတဲ့အခါမှာအပစရာဂါမိလို့ပြောလိုက်တာ။မှန်တော့အဓိပ္ပာယ်ကတော့အတူတူပဲ။အဲတော့အပစရာဂါမိဆိုတော့နိဗ္ဗာန်သို့ရောက်အောင်ကြောင်းသွားတဲ့လမ်းဆိုတော့ကမက်ခင်ရှစ်ပါးကိုပြောတာအပစရာဂါမိ။အဲတော့အပစရာနဲ့အပစရာနဲ့ကွဲတက်တယ်၊နှုတ်တက်တယ်။ဒီစလုံးတော့အမှတ်ပုံမှန်ကြီးလေးကဘယ်လိုသတိထားမလဲဆိုရင်စလုံးရေးချစာ။ဒီမှာစလုံးဘာရေးချပါလဲနားငယ်ပြပါအဲ့တော့ကျွန်တော်ကဘယ်လိုမှတ်တာလဲဆိုအပစာယနာဆိုလို့ရှိရင်စာနာထောက်ထားပြီးတော့မိမိကိုနှိမ့်ချမိမိကိုနှိမ့်ချတာအသက်ကြီးတဲ့လူတွေကနှိမ့်ချတာပေါ့ကိုယ်ကလည်းအသက်ကြီးတဲ့လူတွေစာနာတယ်အဲ့ဒါရိုသေတယ်နှိမ့်ချတယ်ဆိုလို့ရှိရင်အဲ့ဒါကအပစာယနာအဲ့လိုလေးမှတ်ထားနားငယ်လေးပါမယ်မိမိကိုနှိမ့်ချတယ်စာနာထောက်ထားတတ်တဲ့လူကြီးတွေကိုရိုသေထားတယ်ဆိုလို့ရှိရင်အပစာယနာအပစရာဆိုလို့ရှိရင်ကိလေသာတွေကိုဖျက်ဆီးခြင်းတယ်အဲ့ဒါကိုကျွန်တော်ကနှစ်ခု
ကိုနဲ့စောင်းတွေဖတ်လို့ရှင်ကိုနဲ့ဖြစ်တယ်လို့ရောတတ်လို့လေအဲ့ဒါလေးတတိလေးကျွန်တော်ချက်ထားအောင်အဲ့တော့အပစာယနာဆိုရင်ကျွန်တော်ကစလုံးရင်းချစာဆိုတွေ့ပြီးဆိုစာနာထောက်ထားတဲ့စိတ်ကြကလေးနဲ့လူကြီးသူမတွေကိုမိမိကိုနှိမ်ချပြီးတော့ရိုသေပြည့်တယ်ဆိုရင်အပစာယနာဆိုတော့အရွယ်ကြီးတဲ့လူတွေကိုရိုသေမှုဒါလည်းကုသိုလ်ရတာပဲအဲ့ဒါဝေယဝိစာအသေးဖွဲလေးတွေပဲဖြစ်ဖြစ်တဖက်သားကိုကူညီလိုက်ပြီဆိုလို့ရှင်ဒါကုလို့ရတယ်လေအဲကုလို့နောက်ဘာဝနာကြတော့ကမ္မဋ္ဌာန်းစီးပြန်တယ်ဟောဒီမှာကြည့်ဘာဝနာကြတော့ပါဠိဘာသာမှာစကားလုံးတစ်လုံးတွင်အဓိပ္ပာယ်ရအများကြီးခုနကျွန်တော်ပြောခဲ့တဲ့ဘာဝနာဆိုတာကအထက်မဲ့၃ပါးကျွန်တော်ပြောတယ်လေသောတရကအနာကဆိုတာအခုဒီမှာကြတော့ဘာဝနာဆိုတာ repetition ခဏခဏကမ္မဋ္ဌာန်းကိုစီးပြန်တာဟောဓမ္မတာဝနာဆိုတာကကျွန်တော်တရားစာပေကိုလေ့လာသင်ကြတာအခုဓမ္မပစ္စည်းကိုကျွန်တော်ကဒါဓမ္မတာဝနာတရားစာပေလေးလေ့လာတဲ့ဓမ္မဒေသနာတရားတို့ကျွန်တော်သင်ပြီးတော့ဟောကြားတာတရားတွေဓမ္မဒေသနာဒေတုစုကံမာတဲ့ဖြောင်းမှန်တော့ယူရှင်းဘူးလေဒါလေးကတော့ပုံညာကရိယာအဲခုနဒုစရိုက်တွေကိုရှောင်လိုက်တာကဒုစရိုက်ဒါပဲအကုသို့မလုပ်တာပဲရှိဟာဒီတော့မင်းရှိအဲ့ဒီအကုသို့တွေမလုပ်တဲ့အပေါ်မှာထပ်ပြီးတော့ကုသို့တွေလိုချင်လို့ထပ်လုပ်တာကပုံညာကရိယာဆယ်ပါဒါကျွန်တော်ရှင်းရှင်းလင်းလင်းသိရအဲ့တော့ဘုရားဘာသာမှာဒုစရိုက်ရှိတယ်ဒုစရိုက်ရှိတယ်အကုန်လုံးက10ပါးရှိတယ်ဒုစရိုက်ဆိုတာမကောင်းနိုင်လို့တော့သွားမယ်အကုသိုလ်တွေရမယ်အဲဒီအကုသိုလ်တွေမလုပ်ဘူးဆိုရင်ဒါဒုစရိုက်ပဲ तू ကမကုသိုလ်တာဟောမရတာ तू ကအကုသိုလ်မလုပ်တော့ तू ကတော်မဆိုးဘူး तू ကလည်းဒါပေမဲ့အဲဒီပေါ်မှာထပ်ပြီးတော့ကုသိုလ်လိုချင်ပုံညာကရိယာဆက်ပေါက်ထပ်ပြီးတော့လုပ်တော့ကျွန်တော်ကဒါတွေကိုတိုက်ရကိုအရှင်ပြေတဲ့အခါမှာကျွန်တော်တို့လုပ်သွားရင်ကုသိုလ်တွေရတာပေါ့တဲ့အဲဒီလိုပဲပုံညာကရိယာဆယ်ခုကိုအပါသုံးတယ်ဖြစ်ချင်လို့ရှိရင်စေနာသုံးတယ်နဲ့မြှောက်လိုက်မယ်ဒါဒါနာတိရဘာနဲ့မြှောက်လိုက်မှာဒါဒီပေါ့ဒါကတော့ကျွန်တော်တို့စာပေအနေနဲ့ကကြည့်မယ်ဆိုလို့ရှင်ဒါတွေကကျွန်တော်တို့စာဖတ်လိုက်လို့ဆိုသဘောပေါက်သွားတာလေဥစားလေအဲဒီဟာကနောက်တစ်ခုဘာလာလေဆိုတော့ဒါကာမကုတုကံအမျိုးအစားကြီးတဲ့ဒါလေးတွေကတော့ကျွန်တော်အဲဒီဟာကအရေးကြီးတာဒါကမှ apply လာတာကျွန်တော်တို့ထင်နေတာလေကျွန်တော်တို့ကဟာကုသိုလ်တွေလာလို့ဆုံးနေလာကအဲတင်ငန်းတွေကငါတို့ကုသိုလ်တွေရပြီလို့ထင်တာအဲ့လိုမထင်နဲ့တဲ့မဟုတ်ဘူးတဲ့မလုတာမကန်တန်းကုသိုလ်မရဘူးဆိုတော့ပြောရမှာဒီနေရာကတကယ် apply ကျွန်တော်တို့နဲ့တိုက်ရိုက်ဆိုင်တာအဲ့ဒါကျွန်တော်တို့လေ့လာနေတဲ့ငါတို့ကတော့ဆောင်းပြောနေတယ်ထင်မှာတော့မှန်တော့အဲအဲ့ဒါဆောင်းပြောတာဟုတ်တယ်ပြောတာဟာအဲ့ကျွန်တော်တို့ကအိုးစာရင်မတင်ထားခဲ့တော့ကိုလူဘိန်းအနေနဲ့မလီငါတာလုပ်လက်လို့ရှင်သူတိုင်းတော့ကုသိုလ်ရပြီထင်တာအဲ့ဒီတော့မှအခုခါတဲ့ black and white ကုသိုလ်ဘလို့ရအောင်လုပ်ရတယ်ဘလို့လှူရတယ်ဆိုတော့ဒီတော့မှအသေးစိတ်လာပြီအဲ့ဒါကကျွန်တော်က apply ပြီးမှဒီဟာကအရေးကြီးဆုံးအဲ့တော့ကျွန်တော်ကကိုပြုတဲ့ကံတွေကတော့ကျွန်တော်ကကာမကုသိုလ်ကံလို့ကျွန်တော်ကပြောတယ်ဘာဖြစ်လို့ကာမကုသိုလ်ကံလို့ပြောရလဲဆိုတော့ဒီဘက်ကမဟက်ကုတ်ကုသိုလ်ကံနဲ့ရောသွားမှာဆိုလို့နာမည်ကိုတတ်တယ်ကာမကုသိုလ်ကံ။ဟောကျွန်တော်ကကာမဝါစာဘုံသားနေဆိုတော့ဇမားလည်းမဖြစ်သေးဘူး။ဇန်နေလည်းမရသေးတော့ကျွန်တော်တို့ပြုသည်မြကံတွေကိုကာမဝါစာကုသိုလ်ကံလို့ပဲခေါ်တယ်။ဘာပြောလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကကာမဝါစာဘုံသားတွေဖြစ်နေလို့စီ။အဲ့တော့ကျွန်တော်လုပ်တဲ့ကံတွေကအဲ့တော့ကံကကျွန်တော်ကုသိုလ်တွေလုပ်တယ်ဆိုတော့ကျွန်တော်တို့ကကာမသောဘနာအုပ်စုမှာမဟာကုသိုလ်တွေလုပ်တာပေါ့ဟုတ်ပြီမဟာကုသိုလ်လုပ်တော့ကျွန်တော်တို့ကမဟာကုသိုလ်လုပ်ရင်မဟာဝိပ္ပတ္တိသူ့ရဲ့အကျိုးတွေရမယ်လို့ထင်နေတာမဟုတ်ပါဘူးတဲ့ရခြင်းတဲ့အခါရတယ်မရတဲ့အခါမလဲဒီဘက်ကိုတွားတယ်အာဟိကုသလဝိပ္ပတ္တိသူ့ရဲ့အများကြီးဟိုနေပေါ့ဟိုနေပေါ့အရှင်းကအတော်နှိမ့်သွားတယ်အဲ့ဒါတွေကဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်လေ့လာတော့မှာကျွန်တော်ထင်နေတာငါဒီနေ့ဒါတွေလှူရဲလို့ရှင်တော့ဒါတွေရပြီကုသိုလ်တွေတော့သူနဲ့ညီညာတဲ့ကုသိုလ်အဲကျွန်တော်ဗုဒ္ဓဘာသာမှာအဲ့လိုမဟုတ်ဘူးတဲ့ဒီမှာကျွန်တော်ကနေလာတဲ့အခါကြတော့အရင်ဆုံးကျွန်တော်ကဗာပြရမယ်ဆိုရှင်ကုသိုလ်ကောင်းမှုပြုနေတဲ့အခါဒါတော့ဒါနတွေပြောတာမဟုတ်သီလပဲလို့လို့ဘာဝနာပဲလို့ဘာပဲလို့ကုသိုလ်တစ်ခုကိုပြုနေတဲ့အခါမှာဉာဏ်ရှင်လို့ရှင်တိဟိတ်တဲ့ဒါလေးအရင်ကျွန်တော်သိထား definition ဉာဏ်ရှင်တယ်ဆိုတာကဘာကိုပြောတာလဲဆိုတော့အောက်မှာထပ်ပြီးတော့ရှင်းထားတယ်သုံးခုအဲ့တော့ကျွန်တော်အရင်သိထားရမယ်ဉာဏ်ရှင်ပြီဆိုရင်တိဟိတ်ဉာဏ်မရှင်ဒုဟိတ်အဲ့တော့တိဟိတ်ကုသိုလ်ဖြစ်အောင်သုံးချက်လိုပါတယ်တဲ့ဒါတိတ်ကူအရေးကြီးတာကံကံဤအကျိုးကိုသိမြင်တဲ့ကာမတက္ကဋဉာဏ်ရှိရမယ်အခုကလို့ဘောဟိုနေ့ကကျွန်တော်ပြောလေ
အဲကဘာဒီလုံးလုံးကုသိုလ်ကံဖေးတယ်ဆိုတာမရှိပါဘူးဆိုတာအကျိုးတရားကိုမယုံတဲ့ပုံကိုယ်တွေအကြောင်းတရားကိုမယုံတဲ့ပုံကိုယ်တွေအကြောင်းအကျိုးမယုံတဲ့ပုံကိုယ်တွေအဲ့ဒီစိတ်အခံရှိလို့ရှိရင်တော့ဟိုဘာလို့လို့ကုသိုလ်ကအကျိုးမပေးဘူးတဲ့ဓမ္မမေရှိလို့ကျွန်တော်တို့ကအဲ့လိုမဟုတ်တာတော့တေးချတယ်ဘာလို့ကျွန်တော်ကကံကိုင်းအကျိုးနားလေတယ်လေအဲ့တော့ဒါကျွန်တော်ပြည့်သွားပြီကာမတက္ကရဉဏ်ကျွန်တော်မှရှိတယ်ဓမ္မမေရှိလို့ကျွန်တော်ဒါကြောင့်ကျွန်တော်ကရှင်လုံးအားကြီးနေတယ်ဒါလေးတူလဲလို့ရှိရင်ကနောက်ဘွားကြဗျမဖြစ်ရပါလိမ့်မယ်အဲ့ဒီဟာကပါတကယ်ပို့ပြီးတော့ကျွန်တော်များတာဒီကအမှန်နဲ့အဲ့ဒါကတော့ဒါထားလိုက်တော့ဒါမှမဟုတ်ကံကိုင်းအကျိုးယုံကြည်တာကတော့ဓမ္မမေရှိလို့ကျွန်တော်ကဒါ no doubt 100% ဒါကျွန်တော်ကပြည့်တယ်အနေစာတို့ကအနာတ္တကိုဆင်ခြင်တတ်တဲ့ဝိပဿနာဉာဏ်လေးရတယ်ရှိရမယ်။ဘယ်အခါမှရှိရမှာလဲ။ကုသိုလ်ပြုနေတဲ့အချိန်တော့။ဩပြောချင်တာကအနေစာဒုက္ခအနာတ္တလို့ဆင်ခြင်တတ်တဲ့ဝိပဿနာဉာဏ်လေးကမိမိကုသိုလ်ပြုနေတဲ့အချိန်မှာစိတ်ကိုရှိနေမှအဲဟာကိုတိဟိတ်ကုသိုလ်လို့ခေါ်တာ။ဆိုတော့ကျွန်တော်တို့ကဒီ၃ချက်မှာဒီတစ်ချက်ကတော့ပြည့်နေ။ဟဲ့ဒီတစ်ချက်ကကျွန်တော်တို့မှာအမတန်အားနည်းနေတာ။အနေစာဒုက္ခအနာတ္တဆိုတာဆင်ကျင်တာလေးခဏထားကျွန်တော်တို့ကဆွန်းလာကပ်ပြီဆိုလို့ရှိရင်ကိုယ်ကဆွန်းပကံလေးကိုဇပွဲပေါ်မှာတင်ပြီးတော့အဲဒီဇပွဲဝိုင်းလေးကိုမြှောက်ပြီးကိစ္စပြီးသွားပြီလေကိုယ့်ဟာကိုယ်သွားတော့စကားတွေပြောကြရေးကြမောကြဟာအဲဒါကိုဆိုတော့ကျွန်တော်ကဘယ်လိုလုပ်ပြီးတော့အနေစာဒုက္ခအနာတ္တကိုကျွန်တော်ဆင်ကျင်လို့ရမလဲမဆင်ကျင်နိုင်တော့သူ့ definition ကကျွန်တော်ကတိရိပ်ကုသိုလ်မဖြစ်တော့ဟောရှင်းရှင်းလေးတခါအာလောဘအာဒေါသအာမောဟဆိုရယ်ကုသိုလ်ဟိတ်သုံးပါးလည်းရှိရမယ်တဲ့ကိုပကံလေးကိုကိုကရှေ့သွားထားနောက်မှရောက်လာတဲ့ကိုပကံကိုဘေးချသူ့ပကံချက်ဒေါသတွေထွက်အာဒီမှာဒေါသတွေထွက်တော့အဲ့ဒီဒေါသလေးချောင်းကိုကဒေါသကိုထိန်းပြီးတော့မျိုးထားပြီးတော့မပြောပြင်မဲ့လို့စိတ်ထဲမှာတော့ကလစ်ကလစ်ဖြစ်သွားပြီးဟဲ့ခါရအာနိဗ္ဗာန်ချိတ်ကျက်ပြီးတော့အဲ့ဒါပါဆိုလို့ရှိရင်လည်းဒေါသမောဟဆိုတော့ရှင်အဲ့ဒါကျွန်တော်တို့ကတိရိပ်ကုသိုလ်မဖြစ်တော့ဘူးတကယ်တမ်းပြောတော့တိရိပ်ကုသိုလ်ပြုတာတော်တော်ခင်းရင်တာတော့ပြောမယ်တာပြောတော့ကိုကဒါလေးကိုအနေစာဒုက္ခအနတ္တကိုဆင်ញင်နေဆိုတာဘယ်လိုဆင်ញင်ရလဲဆိုတော့ကိုလူနေတဲ့လူလေးဟာဒီအာမိတဝိတုပစ္စည်းလေးဟာဘာဟင်မဲ့ဖြစ်ဖြစ်ဘာဖြစ်ဖြစ်ဩဒါလေးတွေကတကယ်တမ်းကြာတော့ဒါရုပ်ဝတ္ထုကြီးပဲဒါတွေကတော့ဘယ်ဟာမဆိုဘသူပဲဖုံပေးဖုံပေးဘသူပဲစားစားဒါတွေကခဏတကြုတ်တည်တတ်နေတာဒါလေးပုံမှာငိုတည်ပြီးတော့ငါလည်းပဲငါ့ရဲ့ကုသိုလ်စိတ်စင်တာလေးတွေနဲ့ငါကုသိုလ်ယူရတာပဲဘယ်အရာမှမဆိုအကုန်လုံးကမတည်ငဲတဲ့သဘောရှိတာပဲဒီဟင်းလေးကလည်းနောက်ကြာလာလို့ရှိရင်ဟဲ့လားကုန်သွားမယ်ဘောကလေမတည်ငဲတဲ့သဘောလေးအဲ့လိုကိုယ့်ကိုနှလုံးလေးတွေတွင်းနေမှအဲ့ဒါလိုမတွင်းနိုင်ဘူးဆိုလို့ရှိရင်တည့်ကုသိုလ်ဖြစ်တော့ဘူးဩကဲဆက်ပြီးတော့နည်းနည်းကြည့်ကြအောင်ဆိုအခုငါတို့ကံကိုင်းအကျိုးနားမလဲဘူးအကြောင်းတရားကိုလက်မခံဘူးအကျိုးတရားလက်မခံဘူးဒါတွေလူလူလက်အကျိုးမရှိဘူးပစ္စံကုန်တာပဲဖတ်တင်တယ်အဲ့လိုလူတွေကတော့ဒီထက်မှပါသွားတာပေါ့တော့ကံကိုင်းအကျိုးမတည်ဘူးမစင်ခြင်းဘူးအနေစာတို့ကအနာတ္တကိုစင်ခြင်းတဲ့ဝိပဿနာဉာဏ်လည်းမရှိဘူးအဲ့ဒီလူနေတဲ့အချိန်မှာကုသိုလ်ဉာဏ်ကင်းနေတယ်တဲ့ဘယ်လိုလူတွေကင်းလဲဆိုတော့လေအလူပိနေတဲ့ကမ္မစကားပြောနေတဲ့လူတွေနဲ့စိတ်တွေပြန့်လွင့်နေတဲ့လူတွေနဲ့တရားတော်ကလည်းဟိုဟာအကြောင်းတရားအကြောင်းပြောနေတဲ့ပုံစံတတိချက်ပါတဲ့ဘာဆိုတော့ကျွန်တော်တို့အေးဆေးနေတာတောင်မှအိဆာတို့ကနတ်တာလက္ခဏာတို့နှလုံးသွင်းဖို့ဆိုတာတော်တော်လုံယူရတော့ဇကားတွေပြောနေပြီဆိုရင် chance ကရှိကုန်မရှိတော့အဲ့ဒါလိုမရှိဘူးဆိုရင်ကျွန်တော်တို့မှာ do hate ကုသိုလ်ဖြစ်သွားတယ်အ do hate ကုသိုလ်ဖြစ်နေဘာအကျိုးရလဲဆိုတော့နောက်ပိုင်းမှာကျွန်တော်လာတော့အဲ့တော့ဒီအာလောဘအာဒေါသဖြစ်ဖို့ဆိုတာလေတော်တော်တော့ဆင်ခြင်ရတယ်ဒါကြောင့်မလို့ဓမ္မမင်းစလို့ကျွန်တော်တို့ကကိုချင်းစာတတ်ရတယ်လေအာကိုကနောက်မှရောက်လာတယ်ကိုရှေ့ရတယ်ထူထားတယ်ပြန်လောပါစီကိုကြောင့်သူတွေ့တာမှစိတ်ဆင်းရတာမဖြစ်စေရဘူးအမူအရာပဲဖြစ်ဖြစ်စကားပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကိုကြောင့်သူတွေ့တာစိတ်ဆင်းရဲခြင်းဖြစ်သွားမှဆိုရင်ကိုမှအဲ့လိုအကုသို့ဖြစ်သွားတော့ကိုကဆုံးနေပါလေကတ်တဲ့အခါမှာဘာပဲဖြစ်ဖြစ်ကိုအရင်ရောက်နေဆိုကိုကနောက်ကျမှရောက်တဲ့တော့ကိုကထားလိုက်ပဲအဲ့တော့တစ်ခါလည်းကြည့်နေကြမလဲငါဟင်းကြတော့ဟိုဆရာတော့မဆောင်သူများဟင်းနေစားရငါအကောင်းကြီးချက်ထားစိတ်ထဲမှာအဲ့မှာဒါတွေကလည်းအမှုသူတွေပဲလေအဲ့လိုလည်းဖြစ်ရဘူးလေတော်တော်တော့ခရင်နဲ့အလုပ်ပါတကယ်တမ်းပြောမယ်ဆိုလို့ရှိရင်လေပြောမယ်တာပြောရတာအဲ့တော့အဲ့ဒီလိုသုံးပါးနဲ့ပြည့်စုံနေရင်တွေ့ရကုသိုလ်ဖြစ်သွားပြီတော့မဟာကုသိုလ်ညာနာဝိပုစိဖြစ်သွားတယ်အခုကအချက်သုံးချက်နဲ့တိဟိတ်နဲ့ပတ်သက်ပြီးတော့ပြည့်စုံမယ်ဆိုရင်အဲ့ဒါမဟာကုသိုလ်ညာနာတံပြုစိဖြစ်သွားတယ်ဖြစ်သွားတော့ကျွန်တော်ကသိပြီတိဟိတ်နဲ့တွေ့ရကိုသိပြီတခါဥက္ကဋ္ဌနဲ့ဩမကဆိုရှိသေးတယ်အကုသိုလ်တွေကိုဓမ္မမိတ်ဆွေကို overall သိအောင်လို့ကျွန်တော်ကပြောမယ်ဆိုလို့ရှိရင်ကျွန်တော်ကတိဟိတ်ကိုအရင်စလိုက်တိဟိတ်မှာနှမျိုးရှိပါတယ်ဥက္ကဋ္ဌတဲ့နောက်တစ်ယောက်ကအတွေးဦးဖြစ်မှာပေါ့
ဒီရင်နဲ့ဥက္ကဋ္ဌနဲ့တော့ဒီရင်ဩမကဩမကဆိုတော့နည်းနည်းအစ်နှိမ့်သွားအဲ့တော့ဒီဟိမ့်မှာလည်းအဲ့ဒီတိုင်းပဲအဲ့တော့ကျွန်တော်တို့ကကုသိုလ်ရမယ်ဆိုရင်၄မျိုးရနိုင်တာပေါ့နော်ပြောမယ်ဆိုရင်လေဥက္ကဋ္ဌဒီအားကလည်းဩမကအဲ့တော့ကုသိုလ်တစ်ခုလုပ်လို့ရှိရင်အကျိုးက၄မျိုးဘယ်ဟာကိုယူမလဲဆိုရင်ကုသိုလ်အပြည့်ရတာဒီတစ်ခုပဲရှိတာကျန်တဲ့အထဲကိုဝင်သွားလို့ရှိရင်အဲ့ဒီလုံးတဲ့ကုသိုလ်တွေအကျိုးကအပြည့်မရဘဲနဲ့ဟဲ့ဒီကအာဟိစိတ်၁၈ခုတည်းကအာဟိကုသလဝိပက်၈ခုတည်းကိုဝင်သွားရောအဲ့ဒါကိုကျွန်တော်ကသဘောမပေါက်ဘူးကျွန်တော်တို့ကလိုချင်တာလိုက်တာလည်းခါတယ်ရချင်တဲ့ကုသိုလ်လည်းမနေဘူးလုံနေတာလည်းပေါက်ပြရတယ်လုံနေတော့ကျွန်တော်ကလုံတာလုံနေတဲ့ကုသိုလ်ကအပြည့်မရတော့မြင့်မော်တောင်တော့ဆိုပြီးဈီးဈီးလောက်ကုသိုလ်ရတယ်ကျွန်တော်တို့ပြောတယ်ဈီးဈီးလောက်ဆိုပြီးတော့မြင့်မော်တောင်တော့ကုသိုလ်ရအောင်လုံတတ်တဲ့လူကြတော့အဲ့ဒီဉာဏ်ရှင်ပြီးလုပ်ရတဲ့လူကနည်းနည်းလေးဆိုပြီးတော့အခုနအာတော့ကဖြစ်မဲ့အလောင်းညာခလေးလေးလိုစဲလူပြီးတော့ဒီမှာဧကရိပ္ပိဖြစ်သွားတယ်ကျွန်တော်တို့ကအများကြီးလှူပြီးတော့မလုတ်တတ်တဲ့အခါကျတော့မြင်းမတော်တော့လှူပြီးတော့ဈီးဈီးတော့ပြေပဲကုသိုလ်ရတယ်အဲ့ဒါလို့ကျွန်တော်ကပြောပြချင်လို့လေအဲ့တော့တိဟိတ်ကိုဖြေဖို့ဆိုလို့ရှိရင်ကျွန်တော်ကဘာမှမလုပ်နဲ့ညာပုံပန်းနဲ့ရှင်ရမယ်ဒါလေးကကျွန်တော်အဲ့ဒါကိုတေချာဘောက်ကိုခဏခဏဟိုကြက်ထားအဲ့တော့ဩက္ကဋ္ဌနဲ့ဩမကကိုကျွန်တော်ကပြောရအောင်ဩက္ကဋ္ဌကုသိုလ်ဆိုတာကအဲ့ဒါကဘာလဲဆိုတော့ဒါကညာနေရှင်တာနော်ဒါညာရှင်တာတိဟိတ်တို့လို့ညာရှင်တာဒါကကုသိုလ်အဲ့ဒါဘာကိုပြောရလဲဆိုတော့လေကျွန်တော်တို့ကုသိုလ်ကောင်းမှုတစ်ခုကိုမလုပ်ခင်ကျွန်တော်တို့မလုပ်ခင်အချိန်ကိုပုတ်ပလုပ်နေတဲ့အချိန်ကိုမုံဆတ်လုပ်ပြီးတဲ့အချိန်ကိုအပရကောတော့မလူခင်တာနဲ့လှူတာနဲ့ကုသိုလ်တွေမပြုခင်တာနဲ့ကုသိုလ်ပြုနေတာနဲ့ကုသိုလ်ပြုပြီးအဲ့ဒီအချိန်ကိုပုတ်ပမုံဆတ်အပရစေတနာဆိုတာစေတနာ၃တန်းအဲ့ဒီအချိန်ခါမှာကုသိုလ်တွေမလုပ်ခင်ကောင်းမှုကုသိုလ်မလုပ်ခင်အဲ့ဒီအရှိန်မှာဖြစ်တဲ့အချိန်နဲ့လုပ်ပြီးတဲ့အချိန်မှာလည်းပဲစိတ်ကလေးကကုသိုလ်စိတ်ကလေးတွေရှိနေရမယ်တဲ့။ဟောကျွန်တော်ကလက်တွေ့ပြောမှဆိုကျွန်တော်အိမ်တောင်ကလေးတွေဟဲ့ဆွန်ကားကမင်းကလုံးလေလေမင်းကအလှပြင်တာမပြီးသေးဘူးလားအာလုံးအဲ့မှာလင်မယားနောက်ကဘုံကြောင်းမလာသေးဘူးရံဖြစ်နေကြ။ဟောကားနဲ့လာကြတယ်ရှင်ဖြည်းဖြည်းမမလို့ပြောနေတယ်မိုးရီတအားရွာနေမိမဟောက်ရောက်ကြတယ်ငါတိပါတယ်မင်းကဆရာမလို့ဆက်မှာအဲ့ဒီမှာဘုံကြောင်းမရောက်သေးဘူးအခုကကြာနဲထားဘူးဟဲ့အဲ့ဒါတွေလေကျွန်တော်အဲ့တော့ဘုံကြောင်းရောက်ပြန်တဲ့အခါကျတော့လင်မယားနှစ်ယောက်ကတိတ်မချီတော့ဘူးတရားတော်မချီတဲ့အခါကျတော့ဟိုတရားဟိုနေပြီလို့ရှင်လဲဘာမျိုးဒီလိုစိတ်ကလေးကအဲ့လိုဖြစ်ပါလားဟုတ်ပါအဲ့တော့ကျွန်တော်ဖြည်းဖို့ကဒီတရားပြည့်စုံဖို့ကတော့ခဲရင်တာနောက်ပြီးွားတဲ့အခါကျတော့အလူပြီးွားတဲ့အခါကျလည်းအိမ်ပြန်တော့တရားတော်မချီတော့ဘယ်လိုလုပ်ပြီးတော့ကုသိုလ်ကိုခြံရမလဲအဲ့ဒါလိုဖြစ်လာပြီဆိုရင်အဲ့ဒီကုသိုလ်ကိုဩမတကုသိုလ်လို့ခေါ်တယ်ဟုတ်လားကုသိုလ်မပြုခင်နဲ့ကုသိုလ်ပြုပြီးတဲ့နောက်မှာအကုသိုလ်စိတ်ကလေးတွေခြံရနေရင်အဲ့ဒါကိုဩမတတဲ့အဲ့ကုသိုလ်လည်းမလုပ်ခင်ကုသိုလ်တွေလုပ်နေတဲ့ချိန်ကုသိုလ်လုပ်ပြီးတဲ့ချိန်ကစိတ်ကလေးကကြည်လင်ပြီးတော့ကုသိုလ်စိတ်ကလေးနဲ့နေတော့မှဩက္ခတကုသိုလ်ဖြစ်တာအဲ့တော့တော်တော်ခရင်နဲ့လုပ်တော့ဘာဆိုတော့တဘာဝချင်းမတူတဲ့လူပုဂ္ဂိုလ်တွေကတိမ်နဲ့နေပြီးတော့ရှားနဲ့သွားလို့မကိုက်ဘူးဆိုတော့တော်တော်ခဲရင်တာအဲ့တော့ခဏခဏအဲ့လိုလေးဖြစ်လာတဲ့အခါကျတော့ကိုကလှူတာလှူတာရတဲ့ကုသူကနဲသွားတယ်အဲ့တော့ကျွန်တော်ကစင်ကျင်ရတယ်အတော်လေးစင်ကျင်ရတယ်ဘာလို့ဆိုတော့အဲ့လိုမှမစင်ကျင်တတ်လို့ရှိရင်ကိုကတူပြီးတဲ့အခါကျတော့ကိုလှူတဲ့ဟာတွေဟာတိဟိတ်ဥက္ကဋ္ဌမဖြစ်ဘဲနဲ့တိဟိတ်ဩမကဖြစ်မယ်အကုသိုလ်တွေခြံရံလို့ပြောပြီးအော်ညံနေရမရှင်ဘူးဆိုလို့ရှိရင်ဒီမှာဒီနေ့တော့ဝင်သွားမယ်ဘုန်းကလည်းပဲကုသိုလ်တွေအကုသိုလ်တွေဖြစ်နေမယ်ဆိုရင်ဩမကတွေဝင်သွားမယ်အဲ့တော့ညံရှင်နာတော်မှကျွန်တော်ဒီကုသိုလ်စိတ်ကလေးတွေခြံရံပါတဲ့ကုသိုလ်ကမဟာဝိပက်စိတ်၈ပါးကုသိုလ်လုံးလုံးမဟာဝိပက်၈ပါးကုသိုလ်ရဲ့အကုကိုရမှာပါတဲ့အဲ့တော့ကုသိုလ်အပြည့်ရဖို့ဆိုတာတော်တော်ခရင်တဲ့အလုပ်ပါတကယ်တမ်းပြောကြစမ်းဆိုရင်အဲ့တော့ဒီမှာဇေယျလေးနဲ့လည်းပြောထားတယ်သူကတုကုတလံရှင်းနောက်ရန်ထက်တံဥက္ကဋ္ဌာတဲ့အရှိနောက်ရန်ဆိုတော့ကုသိုလ်ပြုနေတဲ့အရှိမှာကုသိုလ်ရဲ့အနောက်မှာအများရန်ကုသိုလ်စိတ်ကလေးနဲ့အများရန်ရှိနေမယ်ဆိုရင်အဲ့ဒါကိုဥက္ကဋ္ဌကုသိုလ်လို့ခေါ်ပါတယ်တဲ့အကုသိုလ်ကလည်းရှိမှာအကုသိုလ်ကလည်းအနောက်မှာခြံရံနေဩမကကုသိုလ်လို့ခေါ်ပါတယ်တဲ့အဲ့တော့ဒီမှာဇာတိနဲ့ကပြန်ပြီးတော့ကျွန်တော်ပြထားတယ်လေအဲ့တော့အရှိမှာလည်းကုသိုလ်ခြံရံမယ်ကုသိုလ်ပြုပြီးတဲ့နောက်မှာလည်းကုသိုလ်ကရှိနေရမယ်ကုသိုလ်လုပ်နေတဲ့ချိန်မှာလည်းဉာဏ်ရရှင်နေရမယ်အဲ့ဒီခါကျရင်တိဟိတ်ဥက္ကဋ္ဌတဲ့
အဲ့ဒါကိုဘာနဲ့ခေါ်လဲဆိုတော့သူကဘယ်လိုပဋိသင်္ဍေအကျိုးပေးနေဆိုညာနာတန်ပြုတ်လေးဒီဖြစ်သွားတော့မဟာဝိပက်၄ခုညာနာတန်ပြုတ်ဒီမှာကျွန်တော်မဟာဝိပက်စိတ်၈ခုတည်းမှာညာရှင်တဲ့အတွက်ကြောင့်မလို့အဲညာနာတန်ပြုတ်၄ခုဒီကဝိပုတ်နဲ့တန်ပြုတ်ဆိုတော့ဝိပုတ်က၄ခုတန်ပြုတ်က၄ခုဆိုတော့အဲ့ဒီတန်ပြုတ်၄ခုကအကျိုးပေးမယ်ဖြစ်တယ်လို့ပဝတိကာလပဝတိကာလမှာဆိုတာကကျွန်တော်တို့အဲမွေးပြီးတဲ့အခါကျတော့ဒါပိုးဒီကာလမှာကျွန်တော်တို့တွေ့တာလေကိုကမြင်မြင်သမ ्या အကောင်းနေပဲမြင်နေကြားသမ ्या အကောင်းမကောင်းပဲစားသမ ्या အကောင်းနေဒီပဲအဲ့ဒီဟာဒီလည်းပဲအချို့ကပါသွားတယ်အဲ့တော့ကျွန်တော်တို့ကဒီဘက်က၄ခုနဲ့ဒီဘက်က၈ခုနဲ့ဆိုတော့အားလုံးနံပါတ်နဲ့ပြောမယ်ဆိုရင်မာဝိပက်စိတ်၈ခုလည်းရတယ်အာယကုသလဝိပက်ကလည်း၈ခုအပြည့်ရတော့၂ခုပေါင်းနဲ့ကုသိုလ်စိတ်က၁၆ပါအဲ့ဒီအချို့တွေခံစားရတယ်ပဝတိအခါမှာပဋိသင်္ဍေခါမှာဒီအချို့ပေးအကယ်လို့ညာမရှင်ဘူးနေစာတို့ကနတ်တလက္ခဏာကိုကညာမရှင်ဘူးကအလုပ်တွေရှုံနေစကားတွေပြောနေရတော့လေအဲ့တော့မိတ်ဆွေတွေနဲ့ဟာတဲ့အလူပြောနေတော့ကြအကုသိုလ်တွေကလည်းဘွာဖြစ်တယ်ဆံရံပဲဆိုတော့ညာလည်းရှင်နေဆိုပါတော့အကုသိုလ်တွေကကြောင်းမရောက်ခင်စကားတွေများလာကြတယ်ကိုယ့်အိမ်မှာအိမ်ရောက်တော့လည်းတိတ်ပြောင်းပြောင်းမကြည့်ရဘူးအဲ့လိုဖြစ်မယ်ဆိုရင်ကိုရတဲ့ကုသိုလ်ကညာနာဝိပုတ်ဖြစ်သွားပြီတဲ့ညာတော့ရှင်တယ်တို့ရရင်အကုသိုလ်ကခြံနေတဲ့ခေတော့သူကညာနာဝိပုတ်မာဝိပက်၄ဖြစ်ပြီးတော့ပါဝိပ္ပစ ညာနာတံပြေညာနာဝိပ္ပု၄ခုအကုသိုလ်စိတ်က၈ခုအဲဒီမှာကျွန်တော်က၁၂ခုဒါလေးတွေကကျွန်တော်နံပါတ်ကလေးပြသွားတာဓမ္မမိတ်ဆိုလို့ဇာတ်လေးကြည့်တတ်သွားအောင်လေအဲ့တော့ညာမရှင်တဲ့နဲ့ညာရှင်တဲ့နဲ့မူတည်ပြီးတော့ကျွန်တော်ကတိဟိတ်ကိုပြောပါတယ်ကုသိုလ်ခြံရန်လို့ရှိရင်ဥက္ကဋ္ဌခေါ်ပြီးတော့အကုသိုလ်တွေခြံရန်ရင်ဩမကလို့ခေါ်တယ်အဲဩမကခေါ်ရင်ဘယ်လိုကုသိုလ်စိတ်တွေဘယ်နှပါရတယ်ဆိုတော့ဒီမှာကျွန်တော်ရေးပြထားတယ်ကံညာမရှင်ကအရေးကြီးတယ်ညာမရှင်တော့ဒုဟိတ်ဖြစ်သွားရောကုသိုလ်၄ရတော့ခြံရံပိုင်းတင်းရံတွေထွက်လာတဲ့လင်မြန်းတော့ကကြီးကြီးလင်းလင်းနဲ့ဘုံဘူးကြောင့်ရောက်လာတဲ့အလူတွေလုံတဲ့ဒါမျိုးတော့ကိုကခုနနေသာတို့ကနတ်တာတင်လို့ညာနေရှင်ပြီးတော့ဝိပဿနာညာမရှင်မဲနဲ့ကိုကထူလိုက်တယ်အဲ့တော့အိမ်ပြန်နေအရှင်ပြေနေတဲ့ရတဲ့ကုသိုလ်ဒုဟိတ်ဥက္ကဋ္ဌတဲ့ဒါမျိုးလို့သူကဒီ၁၂ပါးပဲရတယ်မဟာဝိပက်တိသူကဒုဟိတ်ဖြစ်တယ်တော့မလို့မဟာဝိပက်ညာနာဝိပယလေးခုအိုက်ကုသလာဝိပယ၈ခုခရဖောင်းလိုက်တော့ဆယ်နှစ်ခုအဲ့လိုရရသွားတော့ကျွန်တော်တို့ကအကယ်လို့များအကုသိုလ်တွေလည်းခြံရံနေညာလည်းမရှင်ဘူးအလိုလုံးတွေလည်းပုံမှုကြောင့်ပါအေးဆေးမနေဘူးဘုံနေဖြစ်တယ်အကုသိုလ်တွေလည်းခြံရံနေဆိုလို့ရှိရင်တဲ့ကျွန်တော်တို့ကအဲ့ဒီထူတာထူရတဲ့ကုသိုလ်မရဘူးတဲ့ဟောစကားပြတ်ပြီးတော့ပြောအောင်ကျွန်တော်တို့လေပြီးကြတဲ့အပတ်ကကျွန်တော်တို့စူပေါင်းဆုံးကတ်ကြတယ်လေအဲဟုတ်စားတယ်ကျွန်တော်တို့စာအုပ်မျိုးများကျွန်တော်တို့လာပြောတယ်ကိုသားထုတ်ရေးတဲ့ကျွန်တော်စိတ်ချမ်းသာလိုက်တာတဲ့အနာကပ်ဆရာပါစိတ်ချမ်းသာတယ်ခင်ကြည့်လိုက်ကြည့်တဲ့အခုကျွန်တော်တို့တင်တန်းသားကြီးတဲ့ဟိုမှာကြည့်အမျိုးသမီးထိုင်နေတာကာတန်းစီပြီးတော့ကျွန်တော်လည်းရိတ်ကြော်ရင်းမိတယ်ဒါပေမဲ့ဆရာပြောတော့ကျွန်တော်ပို့ပြီးတော့တတိထားကြည့်တာဟုတ်တယ်ဗျာကျွန်တော်ဆရာကြီးကအမျိုးသမီးကြီးအကုန်လုံးသူကလည်းဖိလိမ့်ပြင်ဆင်လာတာအမလေးကြီးလိုရတဲ့အသက်က30ကျော်ပတ်ဝန်းကျင်တော့မလေးဟောပြီးတန်းစီပြီးတော့ထိုင်နေတာညီညာညာကျွန်တော်ကတန်းစီပြီးထိုင်နေပါလားမပြောဘူးသူတို့ဆိုထိုင်နေပြီးတော့ပေါ်ပါလေးတွေချားတယ်ကျွန်တော်ကြည့်လိုက်ဟာမြောက်ကျွန်းသူတွေညာလာပြီးဆုတ်ကတ်အဲ့ဒီလိုတော့ဆင်းပါလေဟုတ်တယ်မလေးငြိမ်းနေတာသူတို့ကပေါ်နောက်ပြင်းမှသွားပြီးတော့ပကံဥခွက်ဆင်းနေတဲ့ပုံကလည်းတူတူလေးကျွန်တော်ဩတော်တော်တော်ဟိုဟာဖြစ်တာကြီးဆရာပြောမယ်ဆိုလည်းပြောတယ်ဆရာမပြောမရအဲ့လိုပြောတာကျွန်တော်စိတ်ချမ်းသာလိုက်တာဗျာတဲ့ဒီခါဒီ occasion တော့မဟုတ်ဘူးအမြဲတမ်းဒီလိုဖြစ်နေဘယ်တော့ကောင်းမလဲတဲ့ဟုတ်တာပေါ့ဆရာရဲ့လို့ကောင်းပါတယ်အဲ့တော့ကျွန်တော်ကပြောပြချင်တာလေဟိုကိုဓမ္မမိတ်ဆွေတွေမလို့မြောက်ကျွန်းသူတွေနဲ့ကျွန်တော်ကဟိုတင်တင်မြောက်ပြောတာတော့မဟုတ်ဘူးပေါ့ဟိုအဲနည်းနည်းတော့လည်းမြောက်ရတာလေဒီလိုပြောတာလေကိုဓမ္မမိတ်ဆွေဆိုတော့လေအဲ့လိုပဲမတိမတာလေးကတော့နည်းနည်းလေးတော့မြောက်ရတာပေါ့ဟုတ်တယ်လူပုထုရှင်ရဲ့သဘောကပြောမယ်ဆိုရင်လေဟိုမှန်တိုင်းပြောရင်ပုထုရှင်ကျွန်တော်တို့ကအမြောက်လဲကြိုက်တာကိုကလည်းသူများတဲ့ကောင်လည်းမြောက်လဲမြောက်တတ်တယ်ကိုကမြောက်တာကိုလည်းကိုကအဲကျင်တတ်တယ်အဲ့ဒါလို့ကျွန်တော်ကနားလည်လဲလို့ရှိရင်လူမှုဆက်ဆံရေးမှာအမှန်တန်ကောင်းတာဥပမာလက်တွေ့ကျွန်တော်ပြပြအောင်ဆိုရင်အခုဆိုဟလာဆိုပါတော့ကိုအကြောင်းပဲကိုပြောရမှာလေအခုအိမ်မှာဟာဒီတနင်္ဂနွေနေ့ဆိုကျွန်တော်တင်နန်းလာတော့မယ်ဆိုရင်ဇနီးလောက်တက်သူကပြင်ဆင်ပြီးတော့အဲသူကတခါရဲကျွန်တော်ကလည်းဒီလားလို့ဆိုပြင်ဆင်ရလေဟိုဟာဒီကြံလာနေကျွန်တော်ကလည်းအဲ့လိုပြင်ဆင်တော့ကိုအမှတ်ကလေးနဲ့ကိုပေါ့ကွန်ပျူတာထည့်ရတယ်အာ USB stick ထည့်ရမယ်ပေါ့ဒါပဲလားသူကကိုရှေ့ကနေပြီးတော့သူကကိုရှေ့ကနေရှောက်သွားခေါင်းဖိရမပါသူကအဲ့တော့ကိုရှေ့ကနေရှောက်သွားတဲ့ခါကျတော့ကိုကလည်းအမှတ်တရားလေးနဲ့နေတော့ဩယုံနံအစု
အယိုးစုတခုဖြတ်သွားတယ်ဘာမှ compliment မပေးတော့ဘူးအဲ့တော့နေပြီးလို့ရှင်သူကတခါခံပြီးရှောက်သွားပြန်တယ်ဆိုတော့ကိုကလည်းရုံနံရှုခံတယ်အယိုးစုဖြတ်သွားပြန်တယ်ပေါ့အဲ့ဒါလူရဲ့တဘောကအမြောက်ခံနေတယ်ဟုတ်လားရင်းဒီရင်းဒီနဲ့အနားမှာလာနေတယ်ဘောကလည်းနေနေရိပ်မိသွားပြီရိပ်မိသွားတော့မှအာမင်းမရင်မင်းဒီနေဝတ်ထားတယ်အဝယ်စားတယ်မင်းအတော်ကြည့်လို့ကောင်းတာဟုတ်တာမဟုတ်တာအတာထားလीအဲ့လိုပြောလိုက်တော့ကိုကမျက်စိလောလောဆယ်ကတော့မျက်စိနောက်တာတက်တာသွားတော့ကိုချင်းရောချင်းရောကြာအဲ့တော့အမှန်ကသူရဲ့သဘောကအမြောက်ကြိုက်တယ်ဆိုတော့ကျွန်တော်ပြောပြချင်တာသဘောကအမှန်ကျွန်တော်တို့ကအဲ့ဒါလေးကိုကျွန်တော်အတိုင်းပြတိကြအဲ့တော့အဲ့လိုအမြောက်ကြိုက်တာလေးလုပ်ပေးလိုက်လို့ရှင်အဆင်ပြေသွားတာပေါ့အဲ့တော့ကျွန်တော်ဒီမှာဒီလိုကုသိုလ်တွေဖြစ်လာတယ်ဆိုတာအဲ့တယောက်တယောက်တော်နေကြာလာတဲ့ခါကြတော့အဲ့ဒါအဲ့ဒါဘုံင်းဖြစ်တာပေါ့ဒီအကုသိုလ်လေးတွေကုသိုလ်လေးတွေချန်ရတဲ့တော့သတိထားဖို့ကောင်းတယ်ဆိုတော့ပြောပြတာပါအဲ့တော့ဒါလူတွေရဲ့ပုထုရှင်သဘာဝလေးအဲ့လိုရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ကအရေးကြီးတာကရှောင်းညုံမြင့်ပြောသလိုပဲကျွန်တော်တို့နောက်လဲကျွန်တော်စုပေါင်းဆွံ့ကန့်နေဆိုတော့အဲ့ဒီအလေးချိန်လေးရထားနိုင်တိတ်ကောင်းတာငင်းငင်းလေးနေပြီးတော့ကိုငင်းငင်းလေးနေတဲ့အချိန်ကမှကိုလူနေတဲ့ဟာလေးကိုအာယုံပြူပြီးတော့ဆရာတော်တွေဖုံးပေးတာအာကိုနေဖြစ်တယ်ကျင်နာဆရာကောင်းတယ်ကိုလည်းကုသိုလ်လေးအဲ့ဒီကုသိုလ်စိတ်ကလေးတွေယူပြီးတော့လုပ်ရင်ဓမ္မမိတ်ဆွေတို့ပတ်စံကုံရချိုးတိတ်နှက်တာပေါ့နမို့ဆိုရင်ကျွန်တော်ကမလောက်တတ်လို့ရှိရင်ကျွန်တော်တို့ကတူတာတူနေရတယ်ကုသိုလ်ကနည်းနည်းလေးကြတော့အဲ့လိုဖြစ်မှာဆိုလို့ကျွန်တော်တို့ကဒီဟာလေးကိုကျွန်တော်ပြင်ပြတာလေအဲ့တော့ကျွန်တော်တို့ကုသိုလ်တွေစူရဆိုရင်လှူတော့အထူးရအောင်လို့ကျွန်တော်လုပ်ကြပါနောင်ကိုလည်းပဲဆရာဦးမင်းမြင့်ချီးမွမ်းတာတဲ့ဆယ်စားလောက်ဖြစ်အောင်ပို့ပြီးတော့စူးစားပါလို့ဓမ္မမိတ်ဆွေတို့လည်းကျွန်တော်ကအဲ့ဒါကိုလေကျေးဇူးလက်တင်လို့အခုဂျုံတို့တတိယလို့အဲ့ဒါလို့ပြောပြခြင်းလို့ပါအဲ့ဒီကလည်းဆရာဦးမင်းမြင့်ကလည်းဝင်းနေတာလို့ကျွန်တော်ကလည်းလေဩတော်တော်ဟုတ်တယ်ငါတို့တွေပြီးဒီမှာတင်ပေးရဆိုနှတ်သွားပြီမဒမမိတ်ဆွေတွေဒီလို behave လုပ်သွားပြီဆိုတာကတော့ဟိုဆွဲသွားပြီလေသူတိသွားပြီဟောစကားမပြောတော့ဘူးဟဟလာခေါင်းဖြစ်လို့ကြိုးရင်တော့မှလည်းမဖြစ်မနေပြောရမယ်ဆိုတော့ထူးထူးတက်တာလေးပဲပြောပြီးတော့ဆရာတော်လေးချမ်းချမ်းသာသာဖုံးဝေးပါစေအဲကိုလည်းကုသိုလ်တွေရတယ်အဲ့လိုတွေလုပ်ပေးနိုင်လို့ရှိရင်တိတ်ကောင်းတာပေါ့လို့ဒါကိုကျွန်တော်ပြောတာလေအဲ့တော့ကျွန်တော်ဆက်ပြီးတော့ကာမကုသိုလ်တွေပြောပြတဲ့ခါကျမဲကုတ်ကုသိုလ်တွေကျွန်တော်ပြောရအောင်အဲ့တော့မဲကုတ်ကုသိုလ်တွေဆိုတာကတော့ကျွန်တော်ကာမကုသိုလ်နဲ့ဘာကွာလဲဆိုတော့ကာမကုသိုလ်ကံတွေကတော့အာမိတဝိတုပစ္စည်းပါမှကျွန်တော်ကုသိုလ်ရတယ်ဟုတ်တယ်ဒီဘာမှမပါဘဲနဲ့အရှင်ဘုရားဒီပြတော့ကုသိုလ်တွေပေးပါလို့တောင်းလို့ပဲရမယ်အဲ့တော့ကျွန်တော်ကပစ္စည်းပစ္စည်းအလေးနဲ့ဆရာတော်တွေကိုကျွန်တော်ကတ်တယ်သင်္ကန်းတွေကတ်တယ်အဲ့တော့ကာမဝဆရာကုသိုလ်တွေကတော့အာမိတပစ္စည်းဝိတုတစ်ခုခုပါတဲ့ခါကျတော့ကုသိုလ်ရပြီမယ်တဲ့မဟဲကုကုသိုလ်တွေကျတော့အဲ့ဒီအာမိတပစ္စည်းမလိုတော့ဘူးဟောသူတို့ကတော့ဘာလဲဆိုတော့သူတို့ကအမှန်တန်တင်သူညတင်ွေးတဲ့ကုသိုလ်သဘောတွေရှိတဲ့ကြောင့်မလို့တဲ့ကာယဝိညာဉ်တို့ဝစိဝိညာဉ်တို့ဘာမှပြောစရာမလိုဘူးသူတို့ကမနောကံနဲ့လေကုသိုလ်ယူသွားတယ်ဟုတ်တာပေါ့သူတို့ကကျွန်တော်တို့ဟလာကတိုင်းနေရှုတယ်သူ့ဟာသူဝစီစိတ်ကလေးနဲ့ပဲကုသိုလ်စိတ်ကင်းနဲ့ယူပြီးတော့မဟေကုတ်ကုသိုလ်တို့သူရအောင်ယူသွားတော့ကျွန်တော်တို့ကံမဝဆက်နဲ့ဘာကွာလဲဆိုရင်သူတို့ကအာမီတာဝတ္ထုမလိုတော့အဲ့တော့ကတိုင်းနေရှုမယ်သူတို့တက်ဆိုင်ရာကျွန်တော်ဇန်တမဘောက်ရစီနေတဲ့ဝိဉ္ဇဉ်နဲ့လည်းနိလန်းနဲ့တို့ရှုမယ်ဆိုလို့ရှိရင်တဲ့အဲဒီမဟဲကုတ်ကုသိုလ်တွေရပါရဲ့တဲ့ဒါမဟဲကုတ်ကုသိုလ်ကကျွန်တော်သိထားမှာကဘယ်သူပဲဖြစ်ဖြစ်မဟဲကုတ်ကုသိုလ်စမယ်ဆိုရင်ယူပါဝါစရကုသိုလ်ကလည်းအရင်စပြီးတော့ယူပါဝါစရကုသိုလ်၅ခုစလုံးကိုကျော်လွန်ပြီးတော့မှအယူပါကိုသွားပါတယ်တဲ့ဒါတွေကတော့ကျွန်တော်သိထားပြီးပြီလေအဲတော့ဓမ္မမိတ်ဆွေတို့ကျွန်တော်သိထားမှာကယူပါဝါစရကုသိုလ်ရဖို့ကတော့တော်ယုံတန်ယုံနဲ့မရဘူးအခုနကျွန်တော်ကံကဝဆရမှာကုသိုလ်ရင်းရှေ့ရခြံရံမယ်ကုသိုလ်ရင်းနောက်ကခြံရံမယ်ကုသိုလ်ရင်းလုပ်နေဆိုတာဝိပဿနာဉာဏ်လေးရှိနေရမယ်ဒါရီကကံကဝဆကုသိုလ်ကံအတွက်လိုအပ်တာလေအဲမဟေကုတ်ကံကြတော့သူတို့ကဘာလိုအပ်တယ်လဲဆိုတော့အဓိပတိတရား၄ပါးအမြတမ်းလိုအပ်တယ်တဲ့ကျွန်တော်ပဋ္ဌာန်းမှာလေအဓိပတိပစ္စည်းဆိုတာဟာလားစန္ဒာအဓိပတိဝရိယအဓိပတိစိတ်ဓာတ်အဓိပတိဝိမာန်ဓာတ်အဓိပတိဆိုအဲ့ဒီအဓိပတိတရား၄ပါးမှာတခုခုမပါဘဲနဲ့ဘယ်တော့မှဇံမရပါဘူးတဲ့အဲ့တော့အဲ့ဒီပုံကိုယ်တွေကစန္ဒအနေနဲ့ဆိုရင်ငါတို့ဒီဘဝမှာဇံရောက်ကိုရရမယ်ဆိုရင်စိတ်ကလည်းအမတန်ပြင်းထန်တယ်ဝရိယကလည်းအယိုးကြီးကြီးအရေခန်းခန်းအသားပဲခန်းချောက်ခန်းချောက်လုပ်မယ်ဆိုတော့ဝရိယစိတ်ကလည်းရှိတယ်စိတ်ကလည်းတကယ့်ကိုတန်တိတန်ချထားတယ်လိုအပ်တဲ့ဟဲ့လားကျွန်တော်တို့တုဒ္ဓမြတ်ညာစေနာမြတ်ညာဒါလေးလည်းတို့ကရှိတယ်အဲ့ဒီဟာတဘာဘကပ်ပြီးတော့မှတရားအထုတ်တဲ့ကောင်ဇံတမဘက်ကိုရပါတယ်တဲ့ဒီဝိအဓိပတိတရား၄ပါးပစ္စည်းချိုးတဲ့နေလေကတော့
ဘယ်လိုပုံကမှဇံမရပါဘူးတဲ့အဲ့ဒါလေးကိုပြောသွားတယ်ဆိုတော့ကျွန်တော်တို့ကဒီယူပါဝဆရာတရားတော့သူကတမထတွေဆိုတော့နောက်ပိုင်းမှာကျွန်တော်လာမယ်ဘယ်လိုကျွန်တော်တို့ဇံရအောင်လုပ်ရလဲဒါကိုအကြံဉာဏ်ခြုံပြီးတော့ကျွန်တော်ပြောနေတာပြောနေတော့မေးစရာအကြောင်းကပေါ်လာတယ်ဟုတ်ပြီကျွန်တော်ကယူပါဝဆရာဒီတမထကမ္မထတို့ကျွန်တော်လုံးလိုက်လို့ကျွန်တော်ပထမဆံရပါပြီဗျာ။ဘာဖြစ်လို့မြမပုံတွေမှာ3မျိုး꿰နေရတာလဲ။ပထမဆံမှာဆိုလို့ရှိရင်လည်း3ခုရှိတယ်မြမပါရိသစ္စာမြမပရောဟိတာမဟာမြမဒုတိယဆံမှာလည်းဒီလိုပဲ။အဲ့တော့ဘာဖြစ်လို့အဲ့လို꿰တယ်လဲဆိုတော့တဲ့။ပထမဆံမှာ3ပုံ꿰တယ်ဒုတိယဆံမှာ3ပုံ꿰တယ်တဲ့ဆိုဒီလိုရှိတော့ဘာကြောင့်လဲဆိုရင်ဝတိဘော5တန်ဘောကိုဆုံးဖြတ်ပြီးတော့ကျွန်တော်မြန်မာတွေက3မျိုး꿰သွားတယ်အဲ့တော့ဝတိဘော5တန်ဆိုတာတမထလုပ်တဲ့လူတွေကတော့အဲ့ဒါကိုချက်ထားတယ်လေအာဝတမအဋ္ဌဝုထပစ္စဝေတဲ့အဲ့ဒါတွေကတော့ဇန်နေရသွားလို့ဒီနေ့ဓမ္မမိတ်ဆွေတို့ကျွန်တော်တရားတွေအားထုတ်တယ်ဆိုပါတော့အဲဒီနေ့ကျွန်တော်ပထမဇန်ရပြီပထမဇန်ရယူနေကျွန်တော်ကမရသေးဘူးတဲ့ကျွန်တော်တို့ကထပ်ခါလုပ်တယ်အထပ်ထပ်လုပ်တယ်ဘာဝနာထပ်ပြီးတော့လုပ်ရတယ်ပထမဆံကိုကျွမ်းကျင်တဲ့ကျွမ်းကျင်အောင်အဲ့ဒီလိုလုပ်တဲ့အခါကျတော့မှအဲ့ဒီလုပ်တဲ့ဒီကိုဝတိဘော5တန်လို့ခေါ်ပါတယ်တဲ့အဲ့ဒါကတော့ဇန်သမာဘတ်ကိုလုပ်ချင်တဲ့ပုံကိုဥပမာအဖြစ်ကျွန်တော်တို့တရားစက္ကန့်နေမှာဆိုလို့ရှိရင်ဖောက်တရားစက္ကန့်ဆိုရင်ဆိုကမ္မထကိုပူဇော်ပြီးတော့အဲ့ဒီမှာသွားပြီးတရားအထုတ်မယ်ဆိုရင်ဒီဝတိဘော5တန်ဆိုတော့ကျွမ်းညမ်းခြင်းချင်းနားတယ်ထားပြီးတော့မှသွားပြီးတရားအထုတ်ရင်ပိုကောင်းတာပေါ့အဲ့တော့အာဝတမအဋ္ဌာဝုထာပစ္စဝေတဲ့ဝတိဘော5တန်ဆိုအဝိဇ္ဇနာဝတိဘောပါလဲဆိုတော့ကျွန်တော်ဇံနေရပြီဇံဝင်နေရပြီဇံဝင်စားရင်းနဲ့တစ်ခါထပ်ပြီးတော့ဇံနေတယ်ကျွန်တော်ကဇံထပ်ပြီးတော့ခချက်ချင်းပြန်ဝင်စားဖို့အချိန်နေပေါ်လာတယ်ဆိုရင်အဲ့လိုချက်ချင်းပြန်ဝင်စားနိုင်အောင်လေ့ကျင့်ထားတာအဲ့ဒါအဝိဇ္ဇနာဝတိဘောတဲ့ဇံအင်္ဂါတွေကိုဝင်စားပြီးပြီဝိတဲ့ဝိသရာပိတိဒုက္ခဧကရာဇဇံအင်္ဂါ၅ပါးဝင်စားပြီးတော့ခါထပ်ပြီးတော့ဒီဇံကိုပြန်ပြီးတော့ဝင်စားခြင်းနဲ့ဆိုရင်ကျွမ်းခြင်းနဲ့အနေနဲ့လုံးတမ်းမယ်ဆိုရင်အဝိဇ္ဇနာဝတိဘောတမာပိစ္ဆနာဝတိဘောဆိုတာမိမိအလိုရှိတဲ့ခဏမှာဇံကိုချက်ချင်းဝင်စားနိုင်ရဥပမာဘယ်လောက်ကြောင့်ကျွမ်းကျင်လဲဆိုရင်ဇံရရတဲ့ပုဂ္ဂိုလ်ကသူ့အလိုသူထိုင်ပြီးတော့သူကအဲ့လားကျွန်တော်ပထမဇံကိုသူကဝင်စားနေပြီမယ်လို့ကြံတဲ့အချိန်မှလည်းသူကဇံဝင်စားနိုင်အောင်သူလက်ကျင်ထားဥပမာရေသွားချို့တယ်ဆိုတော့ရေသွားချို့နေတော့ရေချိုးနေတော့ငါပထမဇံဝင်စားမယ်ဆိုရင်သူကအဲ့လောက်ကြောင့်မြအောင်သူဝင်စားအောင်ကျင့်ရအဲ့လိုလေကျင့်လိုက်တဲ့ခါကျတော့ဝတိဘော5တန်ပေါ်မှာသူကတဖြည်းဖြည်းကျွမ်းကျင်တာအဲ့လိုချက်ချင်းလိုချင်တဲ့အချိန်ခါမှာမိမိရထားပြီးသားတော့ကျွန်တော်ဇံကိုဝင်စားနိုင်အောင်လေ့ကျင့်ထားခြင်းကိုတမပိစ္ဆနာဝတိဘောလို့ခေါ်ပါတယ်တဲ့အတိတ်ထာဝတိဘောဆိုတာတချို့ကဇံတွေဝင်စားနေတယ်မြတ်စွာဘုရားခေတ္တကဆိုလို့ရှိရင်မြတ်စွာဘုရားအလိုရှိလို့ခေါ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကချက်ချင်းဒီဇံတွေထားနိုင်တဲ့အလေ့ကျင့်ကိုကျွန်တော်လုပ်ထားမှာမလုပ်ထားဘူးဆိုလို့ရှိရင်အဲ့ဒါကျွန်တော်မြတ်စွာဘုရားကိုမယုံတရားရောက်တယ်လို့သူကယူဆကြတယ်ဒါကြောင့်မလို့အဲ့ဒီပုံကိုယ်ကဘယ်လိုလဲဆိုလို့ရှိရင်ဒီကျွန်တော်ဇံကိုဝင်စားနေတဲ့အချိန်ခါမှာဘုနာပြောပြောက်သွားတယ်ဒါဒီမှာလေဇံကိုဝင်စားနေတဲ့မြတ်စွာဘုရားကအလိုရှိလို့ခေါ်မယ်ဆိုရင်အဲ့ဒီထားလို့ရအောင်သူကအချိန်ကတ်မှတ်ပြီးတော့သူကဒီသိကျင့်ထားတယ်ကဇံထားနေတဲ့အချိန်မှာချက်ချင်းထားနိုင်အောင်အဲနောက်တစ်ခါကျတော့ဇန်အင်္ဂါတွေကိုချက်ချင်းဝင်စားနိုင်အောင်သူကအဲ့ဒီ၅ခုကိုကျွမ်းကျင်အောင်လုပ်ထားတဲ့အခါကျတော့ကဝတိဘော၅တန်ကိုကျွမ်းကျန်းကျင်ကျင်နဲ့လုပ်ထားနိုင်တဲ့မလုပ်ထားနိုင်တဲ့အပေါ်မှာမူတည်ပြီးတော့မြမဘုံပထမဆံဘုံတွေမှာအတိအကျသွားကြတယ်ဝတိဘော၅တန်ကိုမကျွမ်းကျင်သေးပဲနဲ့သူကတေဝါတယ်ပထမဆံတော့ရတယ်တိတ်ပြီးတော့ကဝတိဘော၅တန်ကိုမကျွမ်းကျင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကသူရတဲ့ဇန်ကပရိဒါဇံလို့ခေါ်ပါတယ်တဲ့အဲ့တော့ပထမဇံ၃ပုံမှာအောက်ဆုံးပုံကိုသူကတွားပြီးတော့ပြန်လာသွားဖြစ်ဝတိဘော၅တန်ကိုကိုကလက်ကျင်နေတယ်တော်တော်လေးတော့ကျွမ်းကျင်ဖြစ်လာပြီအတန်အသင့်ကျွမ်းကျင်နေပြီတေဝါတယ်ပြန်လာဖြစ်တယ်အဲ့ဒီပထမဇံကအလဲဘုံပြန်လာပရောဟိတာတွားဖြစ်တကားမသိခင်မှာဝတိဘော၅တန်ကိုကကျွမ်းကျင်နေသူလှုပ်တာတိတ်ကိုကျွမ်းကျင်နေပြီဒါကိုတကားတော့ expert ဖြစ်နေပြီဆိုရဲတေဝါတယ်အဲ့ဒီခါကျရင်တို့ပြန်မှာဖြစ်ရင်ဟိုးမဟာပြန်မှာသွားဖြစ်အဲ့ဒီပုံမှာမူတည်တော့ဒါကြောင့်လို့ question တစ်ခုကမြန်မာတွေဘာဖြစ်လို့ဘုံတွေတို့ကွဲနေတယ်လဲဆိုရင်တူချင့်ထားတဲ့
ဒီတမထဝိပဿနာတမထကမ္မထမ်းပါဝတိဘောငါးတန်ကျွမ်းကျင်မှုမကျွမ်းကျင်မှုအပေါ်မှာမူတည်ပြီးတော့မိမိလာရပုံတွေကိုတွားရပါတယ်ဒါလေးကိုကျွန်တော်ဖိထိုင်ပြီးပြီဒါအရေးကြီးနောက်တစ်ခုကဇာယင်္ဂါ၅ပါတဲ့အဲ့ဒီလိုအဲ့ဒါမရရှိဟုတ်တယ်ဟုတ်တယ်မရသေးတာကျွန်တော်ပေးမယ်ဘာလို့ကျွန်တော်ဒီ printer ကိုဒီ cartridge ဒီနေ့လဲလဲရလို့ခေတ္တမရှိကျွန်တော်ပြန်ပေးမယ်ဟုတ်ကဲ့အဲ့တော့ဇာယင်္ဂါ၅ပါတဲ့ဇာယင်္ဂါ၅ပါဆိုတာလေဝိတ္တဝိသရာပိတိဒုက္ခဧကကတဇာယင်္ဂါ၅ပါအဲ့ဒီဟာဒီပေါ်မှာမူတည်ပြီးတော့ကျွန်တော်ဒီဇာယင်္ဂါတွေဝင်စားရတယ်ဒါဘာပြောလဲဆိုတော့ကျွန်တော်တရားထုတ်တဲ့အခါမှာဓမ္မမိတ်ဆွေတို့ကျွန်တော်တို့ကဇာယောမလို့ဘူးကျွန်တော်ကဝိပဿနာသက်သက်သမားတွေဆိုပေမဲ့လို့ဘဝတုဒ္ဒအနေနဲ့တော့ကျွန်တော်တို့ကအဲ့ဒါကိုလေ့လာပါတယ်။ဘာလို့ဆိုတော့ကျွန်တော်ကအခုအာနာပါနရှုနေတယ်ဆိုပေမဲ့လို့အာနာပါနတကယ်တမ်းပြောရင်အဲ့ဒါတမထပဲရှိသေးတာ။အဲ့တော့တမထတွေရှုနေနေကိုကတမထဘက်ကနည်းနည်းလေးအာတန်သွားလို့တိုးတက်လာတယ်ဆိုရင်ကိုတိုးတက်လာတာလေးကိုကိုကပြန်ပြီးတော့မတိုင်းတာတက်လို့ရှိရင်လမ်းလဲသွားမှာဆိုတော့ဒါလေးတွေကလည်းပဲကိုကနည်းနည်းပပတော့လေ့လာထားဖို့ကောင်းတာပေါ့။ဒါလေးအဲတိတ်ပြီးတော့အရေးကြီးအဲ့တော့ကျွန်တော်အနာဂတ်နေဖြစ်သွားတဲ့ဒီဒီမာဒီမှာကျွန်တော်တို့သောတာပန်ငါးဘုံမှာဘာဖြစ်လို့ဒီလိုပုံနေပုံနေကွဲသွားရလဲဆိုရင်အဲ့ဒီမှာကျွန်တော်ကတတ္တဝရိယတတိတမာတိပညာဆိုတဲ့ဣန္ဒြေ၅ပါးရှိတယ်လေအဲ့ဒီဣန္ဒြေ၅ပါးမှာတတ္တတရားကိုကားတဲ့ specialize လုပ်ပြီးတော့ကျင့်နေတဲ့ပုဂ္ဂိုလ်ကတော့အဝိယဘုံကိုသွားပါတယ်တဲ့ဝရိယကို specialize လုပ်ပြီးတော့ကျင့်တဲ့ပုဂ္ဂိုလ်ကအတ္တဘုံအဲ့ဒါလိုသွားတော့ပညာကိုအဓိကထားပြီးတော့ကျင့်သွားတဲ့ဒီဇံရပါတယ်မြန်မာကျတော့သူအဂနိတဘုံသွားပါတယ်ကာလေးတွေကတော့ဘဟုထုတာအနေနဲ့ကျွန်တော်တို့သိထားဖို့ပါပဲဒါဆောင်းဝဲမှာတော့လေသူကမေးတတ်တယ်အဲအဲ့ဒါကတော့ကျွန်တော်တို့ဒီဒီမမေရှိတော့ဆောင်းဝဲမဖြစ်ဘူးဆိုတော့ဒါသိထားလို့ရှင်ကောင်းတော့ပေါ့လေဟိုတနေ့ကတော့ကျွန်တော်တို့ကဇံတွေကိုချင့်ရင်ဒါဆောင်းဝဲမှာခဏခဏမေးတယ်ဘယ်နှမဇံတက်တက်ကိုပဲလိုချင်လို့ရှင်ဘယ်လိုကမ္မထမ်းတွေချင့်ရမလဲဒုတိယဇံတွေရောစတုဒ္ဓဇံတိအောင်ရချင်တဲ့ကျွန်တော်တို့လမ်းစဉ်ကိုကြည့်မယ်ဆိုရင်ဘယ်နည်းနဲ့ကြည့်ရမလဲဆိုတော့ဒါကိုစာမှတ်တဲ့နည်းလေးကိုနေရတယ်ကျွန်တော်ပြောသွားပြီလေပကဖြစ်မှာဆိုတော့စပြီးတော့ဓမ္မမိဆိုတော့မှတ်သားမယ်ဆိုရင်ဒါပြန်ပြောရမယ်ဆိုရင်တော့ယူပါဝါစရဒုတိယဇာနဲ့စတုဒ္ဓဇာကိုရတဲ့ကမ္မထမ်း14ပါးကိုတော့ကျွန်တော်ကချက်ထားအဲ့တော့အလယ်ကဒုတိယဇာနဲ့စတုဒ္ဓဇာကိုကျွန်တော်ချက်ထားရင်ပထမဇာအပွားဟာကိုလည်းကျွန်တော်ကလိုလိုသိနိုင်တယ်အောက်ကပြင်စမဇာကိုလည်းသိနိုင်တယ်အဲ့တော့ကျွန်တော်ကအလယ်ကနေဖြတ်ပြီးတော့ချက်ထားတဲ့တဲ့နေ့ကကျွန်တော်ပကဖြစ်မှာတဲ့ဟိုနေ့ကလည်းကျွန်တော်ပြောမိလေဒါလေးကပြန်ပြီးတော့ဟိုနှူးတဲ့အနေနဲ့ဆိုရင်ပကဆိုတော့ကျွန်တော်ကဘာဖြစ်လဲဆိုတော့ bike ကိုထားတာ bike ဆိုတော့ pound နဲ့ပိနေလေမဟာစီရဲ့အာနာပါနရှုနေရ pound နဲ့ပိနေ pound နဲ့ပိနေဆိုတော့ဒါအမှန်အာနာပါနကိုပြောတယ်ပါဆိုတော့ကာကြီးဆိုတော့ကတိုင်းဆယ်ပါမဟာဘုတ်၄ပါးနဲ့အယောင်ကတိုင်းက၄ခုအဲအယောင်ကတိုင်း၄ခုကနီလပိတလောဟိတပောဒတအဲ့ဒီကျွန်တော်တို့အဲညိုအဝါအနီးအဖြူအဲ့ဒီအယောင်ကတိုင်း၄ခုနဲ့ပေါင်းလိုက်တော့၈ခုနောက်ပြီးတော့အာကာသကတိုင်းအာလောကကတိုင်းအာကာသကတိုင်းဆိုတာအဲ့ဒီကတိုင်းရှိမယ်ဆိုရင်ကောင်းကင်ကြီးကိုကြည့်ပြီးတော့ကောင်းကင်ကြီးကအာကာသဟာလာဟင်းလင်းကြီးဆိုတော့အောင်ကောင်းကင်အာကာသကိုကြည့်ပြီးတော့စိတ်ကလေးကိုကျင်အောင်ထားတာအဲ့ဒါအာကာသကတိုင်းအာလောကကတိုင်းဆိုတာကအလင်းရောင်ကိုဘယ်လိုကြည့်လဲဆိုတော့ဟောခန်းတန်းထဲမှာကျွန်တော်တို့ဟိုအကုန်အလုံးပိတ်ပေါက်ကြည့်တော့ပေါက်တာနေအောင်လာလို့ရှိရင်အဲ့ဒီနေအောင်လေးကနေပြီးတော့ဟိုအခန်းထဲကိုဝင်သွားလို့ရှိရင်အဲ့ဒီမှာကျွန်တော်ပုံလေးတွေတွေ့တယ်အဲ့ဒီအလင်းအောင်လေးကြည့်ပြီးတော့အာလောကအာလောကစိတ်ကလေးကိုမြင်အောင်ထားပြီးတော့ကျင့်တယ်လေအဲ့ဒါကကျွန်တော်ကတိုင်းကျင့်သည်အဲ့ဒီမှာအယောင်ကိုကြည့်မယ်ဆိုလို့ရှိရင်အယောင်ကတိုင်းကဘာမေးဆိုရဲအိမ်မှာကျင့်ကျင်တယ်ဆိုရင်လေအဲ့ဒီနီးလေးကကျွန်တော်လည်းတစ်ခါတစ်ခါတော့အဲ့ဒါလေးတွေအိမ်မှာကျွန်တော်လေ့ကျင့်ကြည့်တယ်ကျွန်တော်အခုကျွန်တော်ပေးနေတဲ့ CG disk တွေရှိတယ်မလားအဲ့ဒါအဝိုင်းလောက်ကိုကပ်ပြားလေးအကြီးနဲ့ညက်အနီရောင်ဆိုအနီရောင်အဝါရောင်ဆိုဝါရောင်အဖြူရောင်ဆိုအဖြူရောင်ကိုကြိုက်တဲ့အရောင်လေးကိုယူပြီးတော့တနေရာမှာကတ်ထားကတ်တဲ့အခါကျတော့ကိုကဒီနေရာလေးကိုကြည့်တယ်ဆိုလို့ရှိရင်အဲဒါစကားဆက်ပြီးတော့အဲဒီဟိုကျွန်တော်တို့ကတိုင်းရှုတဲ့နည်းလေးတွေကိုကျွန်တော်နည်းနည်းလေးဒါလက်တွေ့လည်းနည်းနည်းအကျိုးရှိနိုင်တယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးဆွေးနွေးကြတော့အဲတော့အရောင်ကတိုင်းကိုရှုတော့မယ်ဆိုရင်ကိုကအခုနဟာလေးကိုကျွန်တော် DVD disc အရွယ်လောက်ရှိတဲ့ကပ္ပလေးတူဝိုင်းဝင်လိုက်ရတယ်အဲကျွန်တော်တို့ဘယ်လောက်အရွယ်စားလဲဆိုတာလေဖော်မြူလာရှိတယ်မောကြီးတက်ငယ်တဲ့မောဟစိတ်များတဲ့ပုံကိုစိတ်တရားခါတဲ့ဟိုဘွားဒီသွားစိတ်ကငိမ့်ငိမ့်မနေဘူးခါတဲ့အမတန်ကိုစိတ်ပြန့်လွင်တဲ့သူဆိုလို့ရှိရင်တဲ့ဒီလောက်တဲ့ပြညာအာယုံကခက်ကြီးကြီး
ညာတော့ဘောကြီးမောဟတိတ်များတဲ့ပုံပေါ်ရဆိုရင်ကိုကြည့်မဲ့ပညာအယုဘအကြီးကြီးလေးညက်တက်ငယ်တဲ့ဝိတ္တများတဲ့လူမောဟစရာသဘာဝပြုဟိုတွေးဒီတွေးဒီဟာလေးပဲတွေးတာပဲဒါပေမဲ့ तू ကဟိုစိတ်ကူးတွေတိတ်များနေတဲ့ပုံပေါ်ကြရင်အဲ့ဒါဖတ်ချင်းချင်းလေးလုပ်ရတယ်အဲ့ဒါကဲတိုင်းအာယုံရဲ့အရွယ်စားကိုပြောတဲ့ formula လေးမောဟကြီးမောဟများတဲ့ဆိုရင်ဒီကတိုင်းအာယုံကအကြီးလိုရတယ်။ဒါအောင်လို့ပထဝီကတိုင်းဆိုလို့ရှိရင်လည်းကျွန်တော်ပထဝီဆိုလို့ရှိရင်ဟိုးခေတ်ကတော့ကျွန်တော်သဘောဒီမှာရှင်းထုတ်ပြီးတော့ပထဝီကတိုင်းဆိုလို့ရှုတယ်။အဲ့တော့ကိုကမောဟကြီးဆိုရင်သဘောကြီးကြီးရှာပေါ့။ကိုကလည်းဟိုဝိတကဟိုနင်းဖြစ်တယ်တိတ်ပြီးတော့များတယ်ဆိုရင်သဘောတည်တည်လေးပေါ့။အဲ့ဒါကိုကအဲ့ဒါငိုကြည့်ပြီးတော့အဲ့တော့ကျွန်တော်အယောင်ကတိုင်းကိုဘယ်လိုရှုမလဲဆိုတော့အကြမ်းမြင်အားဖြင့်တော့အခုကျွန်တော် DVD disc အရွယ်လောက်ဟာလေးကိုဖြတ်လိုက်အဖြူရောင်အနီရောင်အဝါရောင်အနီရောင်ဖြတ်တာဖြတ်ဖြတ်ပြီးတော့တနေရာမှာသူကတ်ထားတယ်ကိုနဲ့အလွန်ဆုံးကျွန်တော်တို့ဟိုပေါ့ဟိုသုံးဖေးအကွာမှာထားတယ်ထားတဲ့အခါကျတော့ကိုကကတ်ထားတာကတော့တနေရာမှာကတ်ပြီမလို့အဲ့ဒီကဘေးပဝင်းချင်းကဟိုဘုရားရှင်မှာကတ်တယ်ဆိုရင်ဘုရားရှင်လူတွေတွေ့မယ်အဲ့ဒါကျွန်တော်တို့ပန်းလူထားတာတွေ့မယ်တတိတွေကတ်ထားတာရှိတယ်အဲ့ဒါတွေကကို distract လုပ်တဲ့အခါကျတော့ဘာလို့ ਆ လဲဆိုလို့ရှိရင်ဒီနိုင်ငံတစ်ခုမှာအဲ့ဒီပစ္စည်းတွေဟိုဒီနိုင်ငံမှာကျွန်တော်ကဒါလေးပတ်ကံမှာနာကြီးကရှိနေတော့နာကြီးကကိုယ့်မျက်နှာတဲ့ဝင်မှာဆုလို့အကြောင်းအဲ့ဒါတွေအကုန်လုံးပိမ့်ပိမ့်ဖြစ်နေအောင်ကိုကပိတ်တစ်ခုကိုဝယ်ပြီးတော့အဲ့ဒီပိတ်ပေါ်မှာကတ်ထားလိုက်။ဟောနိုင်ငံတစ်ခုမှာဆိုတော့ကိုကအနေမောအဖြူအောင်ဆုလို့ရှိရင်အောက်ကနေတော့အနေရောင်ဖြစ်ဖြစ်အပြာရောင်ဖြစ်ဖြစ်ဆိုတော့ကိုကအာယုံဆက်လိုက်တဲ့အခါမှာဒီအဖြူအောင်တစ်ခုပဲကိုယ့်မျက်နှာလို့ဝင်လာအောင်ကိုကလုပ်ရ။လုပ်ပြီးတော့အဲ့ဒါကိုကအဲ့ဒါနှစ်ပေခွဲသုံးပေခွာလောက်ကြည့်ပြီးတော့ဒါကိုအဖြူရောင်အဖြူရောင်အဖြူရောင်ဆိုတော့အဲ့ဒီအဖြူရောင်လေးအဝိုင်းထဲမှာလို့ဆေးလေးကိုထားပြီးတော့ဘဲမှမပြောင်းအဖြူရောင်အဖြူရောင်မဲ့ကိုကအဲ့ဒါလေးကိုပဲအာရုံဆက်ပြီးမျက်စိဖွင့်ပြီးတော့အဲ့ဒါလေးကိုဆေးထင်းကနေပြီးတော့မှတ်ပြီးတော့ကျွန်တော်ကျင့်ရတယ်။ကျင့်တဲ့အခါကျတော့၅မိနစ်လောက်ကြာလိုက်ကမျက်စိကညောင်းလာတယ်။မျက်စိညောင်းလာတော့မျက်စိလေးကိုမှိတ်လိုက်။မှိတ်လိုက်လို့ရှိရင်ခုနချိန်ထားတဲ့အာရုံကမျက်စိမှိတ်ထားတဲ့အထက်မှာအဝိုင်းလေးပေါ်လာတယ်။ပေါ်လာရင်အဲ့ဒါလေးကိုဆက်ပြီးတော့ကြည့်ဖြူအောင်ဖြူအောင်ဖြူအောင်ခဏလေးနဲ့ညီရောပျောက်သွားပျောက်သွားမျက်စိပြန်ဖွင့်ပြန်ကြည့်မျက်စိဖွင့်ပြီးတော့ကြည့်နေတဲ့ဟာကိုပရိကမနမိတ်တဲ့တကအဲ့လိုကြည့်မှများလို့မျက်စိလေးမှိတ်ပြီးတော့ကြည့်နေအဲ့ဒီအဖြူအောင်အဝိုင်းလေးကအကြီးကိုမှိတ်ထားတဲ့မျက်စိထဲမှာမြင်နေပြီဆိုလို့ရှိရင်အဲ့ဒါဥက္ကဟနမိတ်တဲ့နောက်တစ်ခါကြာရင်မျက်စိဖွင့်ပြီးတော့ဘယ်နေရာကြည့်လိုက်ကြည့်လိုက်အာယုံကအဖြူအောင်လေးကိုကျွန်တော်ဒီ wall ကြီးကိုကြည့်နေမှာကျွန်တော်ဆီထဲမှာအဖြူအောင်အာရုံပြလိုက်လို့ရှိရင်အဲ့ဒီအဖြူအောင်ကအဲ့ကျွန်တော်မျက်လုံးကမြင်နေတယ်။အဲအဲ့ဒါဆိုလို့ရှိရင်ပရိဘာကနမိတ်တဲ့အဲ့လောက်အဆင့်ရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကတော်တော်လေးအဆင့်ရောက်လာပြီပေါ့။ဒါကျွန်တော်တို့ကဟိုနေပေါ့ကတိုင်းရှုတဲ့နေ့အခုနကကျွန်တော်မဟာဗုဒ္ဓ၄ပါးဆိုလို့ရှိရင်အဲ့လိုပဲမြေကြီးကိုရှုကျင်သလားရေဆိုလို့ရှိရင်ဖလားတစ်ခုတည်းကိုရေထက်အဲ့ဒါကိုရေဆိုကြည့်မီးကိုကြည့်ကျင်တယ်ဆိုလို့ရှင်လဲအိုးခေတ္တကတော့ဗမာပြည်တို့ဘာလို့မှဆိုကျွန်တော်ထင်းပုံကြီးရဲ့မီးရှို့ပြီးတော့အခုဒီမှာဆိုဖျောင်းနိုင်လေးနဲ့လည်းကျင်လို့ရမီးလုံးလေးနဲ့လည်းကျင်လို့ရရေခွက်ကလေးနဲ့လည်းကျင်လို့ရမြေကြီးလုံးလေးနဲ့ရွှွန်လုံးလေးနဲ့လို့အဲ့ဒါမဟာဘုတ်လေးပါးနဲ့ကတိုင်းရှုတယ်နီးဘာအထောက်ကူပေးလဲဆိုတော့ကျွန်တော်တို့ကအာနာပါနရှုနေတာအဲ့ဒါတွေရှုလို့ဖြစ်ပါဘာမှနှောက်ရှင်မဖြစ်ဘူးစိတ်ဉာဏ်အောင်ကျင့်တာလေစိတ်ဉာဏ်အောင်လက်ကျင့်တယ်ဆိုတော့ကတော့ဟိုဝိပဿနာကိုရှုနေတဲ့အာနာပါနကိုအထောက်အကူပေးနိုင်တယ်။ဥမာအားဖြင့်ကျွန်တော်တို့ဗာနဲ့ပြောမယ်ဆိုလို့ရှိရင်အိုလံပစ်မှာရေကူးတဲ့ပုံပုံတွေကရေကူးလို့ဆိုတော့ဝိပံမှာဘာလို့ဝိမာရောမှာသူကဒီခုံးသားတွေတန်တော့မှာရေအားကောင်းတာကိုဝိမာရောဒီခြေတော့ကပေါင်သားကြီးအဲ့တော့ရေကူးတဲ့ကောင်ကဝိသွားမှာအပေါလေသူအားရှိတော့အဲ့လိုပဲကျွန်တော်ကအာနာပါနကိုရှုပေးမယ်လို့စိတ်ကိုပိုငြိမ်စေခြင်းနဲ့ဆိုရင်ကတိုင်းလေးနဲ့ပါထပ်ပြီးတော့ကျွန်တော်ရှုလို့ရှိရင်ပိုပြီးတော့ထိအောင်ဒါကဓမ္မမိတ်ဆွေတို့ဆန္ဒပုံမှာမဟုတ်သေးတာလုပ်ခြင်းနဲ့ဆိုရင်အဲ့လိုပဲအယောင်ကတိုင်းတစ်ခုကိုလာရေကတိုင်းပြည့်ပြည့်မြေကတိုင်းပြည့်အဲ့လိုထပ်ပြီးတော့ရှုတဲ့အခါကျစိတ်ကလေးကငြိမ်သွားပြီဆိုလို့ရှိရင်အဲ့ဒါကအာနာပါနမှာအများကြီးအထောက်အကူပေးတယ်အဲ့တော့ကိုကနှစ်ခုကျင့်လို့ရအားတဲ့ကမ္မကိုကကတိုင်းလေးရှုတယ်တခါတခါကြလို့ရှိရင်ကိုကများသွားပြင်အာနာပါနရှုတယ်ဘာရှုရှုနှစ်ခုစလုံးကစိတ်ကိုညင်ဖို့အတွက်အထောက်အကူပေးတယ်တော့အဲ့ဒီဟာကောင်းပါလေတဲ့အဲ့တော့ပြောပြတာလေအဲ့တော့ဓမ္မမိတ်ဆွေတို့အိမ်မှာအဲ့လိုရှုခြင်းနဲ့ဆိုလို့ရှိရင်ရှုလို့ရပါတယ်လို့ပြောပြအဲ့တော့ကျွန်တော်တို့ကဒီမှာပကပြမဆိုတာကာကြီးဆိုတာကတိုင်း10ပါအဲ့တော့မဟာဘုတ်4ပါဖြစ်ဖြစ်အယောင်ကတိုင်းဖြစ်ဖြစ်ခုနကကိုကအခန်းထဲမှာအပေါက်လေးတစ်ပေါက်ပါပြီးတော့အဲ့ဒီအလင်းအောင်တန်းလေးကြည့်မယ်ဆိုအာလောကဒါမှမဟုတ်လည်းကောင်းကင်ကိုကြည့်ပြီးတော့အာကာသအဲ့တော့ကျင့်လို့လည်းရပါတယ်အဲ့တော့အယောင်လေးမျိုးဆိုတာဒါလေးကိုပြောတာပါဟောပက
မြမဆိုတာကမြမစရိယတရား၄ပါးမှာသူက၃ပါးပဲယူတယ်လေဟိုမေတ္တာကရုဏာမုဒိတာ၃ခုပဲသူကယူတော့တရား၃ခုရဲ့ဘုရားကကတန်းရ၁၀ပါးရဲ့၁၃ခုရဲ့ဘုရားအာနာပါန၁၄ခုတဲ့အဲ့ဒီပကမြမဆိုလို့ရှိရင်ဒါ၁၄ပါးဒါကအာနာပါနကတန်း၁၀ပါးမြမဝေရ၃ပါးအာလုံးပေါင်းလိုက်တော့၁၄ပါးအဲ့ဒီ၁၄ပါးတရားတစ်ခုခုနဲ့ကျင့်နေလို့ဖြစ်တယ်နဲ့ယူပါဝါစရဒုတိယဇံကနေပြီးတော့သုရဇံဖြစ်ရောရစေနိုင်တဲ့ကမ္မထာဖြစ်ပါလေ။ဒါဖြင့်ပထမဇံကကျွန်တော်ကျန်နေပထမဇံကျန်နေဆိုတော့ကျွန်တော်ကစာချက်တာအလဲကိုဖောက်ပြတ်လိုက်တာလေ။အဲ့တော့ပင်စမဇံကိုလည်းသူကအရင်ပြောပင်စမဇံကြတော့သူကအခုက12ပါးပဲဒါပဲပကမြင်ပါပဲဒါပေမဲ့ဘာกว่าလဲဆိုတော့အခုကအာနာပါနနီးတနည်းပါတယ်ကတိုင်းက10ပါးပါတယ်ဒီမြမဝိရကြောင့်3ပါးမြူပဲနဲ့ကြံနေတဲ့ဥပိ္ခာကိုယူလိုက်တဲ့အခါကျတော့အားလုံးပေါင်းလိုက်ရှင်12ပါးအဲ့တော့ပင်စမဇံတက်တက်ကိုပဲရနိုင်တဲ့ကမ္မဋ္ဌာန်းများကိုရွေးချုပ်ပြပါလို့ဆံပွဲမေးမယ်ဒါဆံပွဲမေးခွန်းလေကျွန်တော်တို့ကဒါဖြစ်ရင်ပထမဇံကြတော့ဘယ်လိုလုပ်လဲဆိုတော့အဲဒီမှာပထမဇံကြတော့ကျွန်တော်ကဘာလဲဆိုတော့အတုပကမ္မထံသူကအနိဋ္ဌာယံကမ္မထံတွေကိုပြောလိုက်လို့ရှင်ပို့ပြီးတော့တွဲတယ်အဲ့တော့ဘာဖြစ်လို့သူကအတုပကမ္မထံကိုရှုမယ်ဆိုလို့ရှင်ပထမဇံနဲ့ပို့ပြီးတော့မသွားတော့ဘာလို့ကဟိုကျွန်တော်အနိဋ္ဌာယံကမ္မထံဖြစ်တဲ့အတွက်ကြောင့်အဲဒီပုဂ္ဂိုလ်တွေကအတုပကမ္မထံရှုမယ်ဆိုလို့ရှိရင်သူကပထမဇံနဲ့ပို့ပြီးမရတော့ဘုကာယကရံတိလည်းလို့32ကွဋ္ဌသာကိုကျွန်တော်အဲ့ဒါရှုမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကပထမဇံပဲအဲ့တော့ပထမဇံကနေပြီးတော့သုဒ္ဓဇံထိအောင်ရနိုင်တဲ့ကမ္မဋ္ဌာန်းကြီးတွေပြောပါဆိုရင်ဆောင်းမမအဲ့လိုမေးလိုက်ရင်တရားပထမဇံနဲ့ဒုတိယဇံသုဒ္ဓဇံပေါင်းချလိုက်ပေါ့အဲ့ဒါလေးလေအဲ့တော့အတုပကမ္မဋ္ဌာန်းနဲ့အဲ့ဒါလေးကလည်းကျွန်တော်နည်းနည်းလေးတော့ပြောပါမယ်ကျွန်တော်တရားတွေမှတ်တဲ့အခါကျရင်ပင်တိုင်းကမ္မဋ္ဌာန်းရှိတယ်အယံကမ္မဋ္ဌာန်းရှိတယ်ကျွန်တော်တို့ကများသောအားဖြင့်ပင်တိုင်းကမ္မထာကိုပဲတန်းပြီးတော့ရှုကြတယ်။ပင်တိုင်းကမ္မထာကိုတန်းရှုတော့မကောင်းလားကောင်းပါလေ။ဒါပေမဲ့လို့တဲ့အယံကမ္မထာလေးနဲ့တွားလဲလို့ရှိရင်အယံကောင်းတယ်တဲ့။အဲ့ဒါပါလေဆိုတော့အတုပကမ္မထာ။ကျွန်တော်တို့တွေဓမ္မမိတ်ဆွေတို့တကယ်တမ်းဆိုတော့တရားမရတာကျွန်တော်ကတန်ဝေကမရသေးလို့မကြောက်တတ်လို့ကျွန်တော်တရားမရဘူး။ကြောက်တယ်ဆိုတော့ကျွန်တော်ကအပေါ်ယံနဲ့ပြောနေတယ်မင်းရှိတူတယောက်တေသွားလို့ရှင်မလီဖြစ်မှဖြစ်ရလေနော်စိတ်မကောင်းစရာဒါပဲကိုကသူ့နေရာကိုဝင်ကြည့်လိုက်လို့ရှိရင်ငါများအကျေလို့သူ့နေရာဖြစ်လို့ရှိရင်အဲ့လိုကျွန်တော်ကမစင်စားဘူးကျွန်တော်စဉ်းစားတာငါတော့မတည်သေးဘူးအော်သူခင်ဗျာတေသွားလိုက်တာအဲကိုကအဲ့လိုပဲစဉ်းစားတာစဉ်းစားပုံစဉ်းစားနည်းကအဲ့လိုဖြစ်လာတော့အဲ့ဒီအယံကမ္မထံအတုပကမ္မထံလေးကိုရှုရတယ်တဲ့အကျိုးကျေးဇူးကဘာလဲဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဟာတဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကမာနတခွဲသားနဲ့နေတဲ့ပုံကိုရှိကျွန်တော်တို့ကိုယ်ကမာနမရှိဘူးလို့ဒါပြောတာတကယ်တမ်းဆိုတော့မာနအစ်ရှိတာငါလာမထိနဲ့တော့မိပွန့်သွားမယ်အဲ့လိုသဘောမျိုးအတိတ်ကကျွန်တော်ရှိတာအဲ့တော့ကမ္မထံထိုင်တော့မယ်ဆိုရင်အတုပကမ္မထံကိုအရင်စထိုင်တာတချို့ကမေတ္တာကမ္မထံလုပ်တယ်မေတ္တာကမ္မထံကောင်းတယ်မေတ္တာကမ္မထံကောင်းတယ်ဆိုတော့ကမေတ္တာကြီးပို့ပို့နေတာတော့ကောင်းတယ်တဲ့ဒါပေမဲ့လို့မိမိအပြုတ်ကိုတံဝေကရဖို့ကမထိရောက်ကိုယ်ကိုတာဝေကရဖို့ထိရောက်ဖို့ကအရေးကြီးတာမှတ်တော့ဖြစ်တော့ကျွန်တော်တို့ကအတုပကမ္မထာကိုရှုရတယ်အတုပကမ္မထာကိုဘာကြောင့်ရှုရလဲ9မိနစ်လောက်တော့ရှုရတယ်ဘယ်လိုရှုတယ်ဆိုရင်ရှုပုံရှုနည်းရမျက်စိထဲမှာအာယုံပဲပြီးတော့ဂတင်လေးတစ်ခုပေါ်မှာမိမိကိုယ်တိုင်တင်နေတယ်လို့တခါလေအဲ့ဒီမှာအာယုံကိုယူပြီးတော့လှုပ်ကြံတဲ့အာယုံပေါ့ဟုတ်ပြီအဲ့အဲ့ရောက်မှာကိုယ်ပက်လက်ကလေးလမ်းနေတယ်တင်နေတယ်ကြည့်နေတော့ရောက်ကြရင်ဘာဖြစ်လာလဲကိုကကိုမှန်းကြည့်လိုက်တော့ရောက်ကြရင်မျက်နှာတွေဖောလာမယ်ဘိုက်ကြီးတွေဖောင်းလာမယ်နားတဲ့နှာခေါင်းနဲ့မျက်နှလုံးတွေကအရည်တွေထွက်လာအဲ့တော့မြင်အောင်ကြည့်မြင်အောင်ကြည့်ပြီးတော့အဲ့လိုမြင်ညာကြည့်လို့ရှိရင်တဖြည်းဖြည်းကြာရင်တော့ရကြတော့အနံ့တွေထွက်လာမယ်အနံ့တိုင်းကိုအိမ်သူအိမ်သားတွေကကိုကဘလောက်ပဲချစ်ပါတယ်ပြောပြောလက်မခံကြတော့ဘူးမြင်မြန်အခေါင်းနဲ့တူပြီးဘောချီသူပို့တော့ပါလေအဲအဲ့ဒီလိုကမင်းအောင်ကြည့်ပြီးတော့ဩငါကငါလှတယ်လို့ထင်နေတာတကယ်တမ်းကျတော့ငါက၃ရက်ကြာလို့ရှိရင်ငါကခန္ဓာကိုယ်ကြီးကပုတ်ပွားလာပါလားဆိုတာကိုအဲ့ဒီ9မိနစ်လောက်ဘဒုဝမအာယုံပြည့်တယ်ကိုယ်နဲ့မတည့်တဲ့လူကိုကိုကအတုကသွားရှုလို့မရဘူးတော့ကိုကကိုရှုရအဲ့ဒါလည်းအရေးကြီးတယ်ဟာကိုပဲလမ်းထိတ်ကဟိုမိမငါနဲ့မတည့်ဘူးအတုမျက်နှာကြီးအဲ့လိုတော့သွားမလုပ်နဲ့အဲ့ဒါဆိုဘောဓာတွေထွက်တာလေအဲ့ကိုကကိုကိုတခါတဲ့ပြင်ပြီဆိုတာအဲ့ကိုကကိုမနေ့တိုင်းမှန်နေကြလားမလီငါတော့သားတယ်လို့မရှိဘူးငါတော့ချွဲတယ်အဲ့ဒီမှာကျွန်တော်ကမာနတွေတက်တာမာနတွေတက်တာကအလိုလိုတက်တာကိုကတန်မှန်းတန်မှန်းမသိ
အဲ့တော့ကိုယ့်ကိုအသေးကောင်လို့ကိုယ့်ကိုမြင်အောင်အဲ့လိုရှုလိုက်တဲ့အခါကျတော့မှသဘောပေါက်တယ်ဒါပြင်ငါ၃ရက်လောက်ကြာပြီးရင်ငါမိသားစုကငါ့ကိုအိမ်မှာထားမထားတော့ဘူးဘယ်လောက်ပဲချစ်ပါတယ်ပြောပြောအလွန်ဆုံး၃ရက်ဆိုလို့ရှိရင်တဲ့မချစ်ချင်တော့အဲ့တေဝါပိတာတော်ကတော့အေးစင်းမနေသေးဘူးခေါင်းကြီးခေါင်းပြင်းရွတ်သေးတာကိုယ့်အိမ်လာမှကြောက်လို့အဲ့တော့အဲ့လိုချစ်ကြတာကျွန်တော်တို့တွေကတကယ်တမ်းပြောတော့ကျွန်တော်တို့တွေကဟန်ဆောင်ဆောင်နေတာဟန်ဆောင်နေတာအဲ့ကိုသားတမီးတွေကိုဘလောက်ချစ်ပါလဲဆိုတော့သူတို့ကလည်းဘုရားဘာသာဖြစ်နေစေခေါင်းရဲကြရင်ဘုန်းကြီးတွေခါတယ်ခေါ်ပြီးတော့ပရိတ်တွေတို့ပြီးတော့အဖေအမေကိုတရေဖြစ်လို့အိမ်မလာရအောင်သူကလှုပ်ထားတာတကယ်တမ်းကြတော့အဲ့တော့တကယ်တမ်းကျတော့ကိုယ့်အကူပဲအားကိုးရမှာအဲ့တော့အဲ့ဒီအတုပကမ္မထံလို့ရှုလိုက်မယ်ဆိုရင်နဲ့မိမိမှာရှိတဲ့မာနစိတ်ကြီးကျသွားတယ်တဲ့နောက်ပြီးတော့လည်းတာဝေကဆိုတာခဏလေးရတဲ့အခါကျတော့တရားအထုတ်တဲ့ကမ္မအမ္မတန်အထောက်အကူပြုပါတယ်ဒါကြောင့်မလို့မေတ္တာကမ္မထံလေးကိုအချိန်ကြီးအကုန်ခံပြီးတော့ဟိုးဆက်ကြပါလားအရှင်းနေတော့အဲ့ဒါတွေအချိန်ကုန်ခံပြီးတော့မေတ္တာတွေပို့နေတာတော့ကောင်းပါတယ်တဲ့တို့ရတယ်ပို့ထရောက်တာအတုပကမ္မထံလေးကို9မိနစ်လောက်အနည်းဆုံးပင်တိုင်းကမ္မထာမလုတ်ခင်အဲ့ဒါလေးကိုအရင်လုတ်လုတ်ပြီးတော့မှပင်တိုင်းကမ္မထာကိုတက်တာကိုလုတ်အဲ့လိုလုတ်မယ်ဆိုလို့ရှိရင်တည်းတရားအထုတ်တာထိတိရောက်တိုးတက်ပါတယ်တဲ့အဲ့ဒါလေးကိုလေကျွန်တော်တို့ဟိုဝိသုဒ္ဓိမံမှာအဲ့လိုရေးထားတာကျွန်တော်ကစကားဆက်လို့ကျွန်တော်ပြောပြတာအဲ့တော့ကျွန်တော်ပြောချင်တာကအခုချိန်လည်းပြည့်သွားပြီဆိုတော့ဒီညလေးမှာကျွန်တော်ခဏရပါမယ်နောက်ရက်ဒီကျရင်ကျွန်တော်ကံ၄မျိုးလို့ပြောလို့ပြောမယ်အရေးကြီးတာကအဲ့ဒီမရဏောဒီမနာလို့တတိဆိုရဲအဲ့ဒီနေရာရောက်လို့ရှင်တိတ်ကိုတောင်ရေကရောက်ဖို့ခေါင်းတာလေအခုကျွန်တော်ကကံမအခန်းကိုပဲပြောနေသေးတော့နောက်တစ်ပတ်နှစ်ပတ်လောက်ဆိုရင်ကျွန်တော်တို့အဲ့ဒီဒီဥစ္စာဝိသီမုတ်ကပြီးသွားပါပြီအဲဒါပေမဲ့လို့ဒီနေရာဒီမှာကျွန်တော်တို့ apply ပြီးဒီမှာအများကြီးလာအောင်ပါတေးတာအောင်များအကြီးအကျယ်လုပ်ပြီးတော့ဗာဒီများလေ့လာအောင်မလေးအဲ့ဒီမှာကျွန်တော်ကသင်ခန်းစာတွေအများကြီးရမှာလေအဲ့တော့နောက်ပတ်ကျရင်ကျွန်တော်ဒီကံလေးမျိုးကနေကျွန်တော်စပါမယ်အဲ့ဒီနေ့ကတော့ကျွန်တော်ဒီလောက်ပဲဒွါမစ်ဆိုလည်းပဲကျွန်တော်လေးပြင်ပန်းနေရောပေါ့ဟိုအစားတောက်ပြီးစားတော့ဒီမင်းကြီးကြာနာပဲကျွန်တော်ဒီညလေးမှာပဲဒီနေ့ရက်ကြတော့ပေါ့နော်ဒီလောကမှာဒုက္ခပါဒါလည်းကျွန်တော်သင်္ကန်းစတာပြီးစတာနော်ဘုရားရှင်ကိုရောမြတ်ဘောဓရောမူသောအဘိဓမ္မာတာသင်္ကန်းချမ်းကိုလေ့လာရခြင်းေရာပူဇာရာခြင်းသာသောကုသိုလ်စေတာတို့သည်၎င်းအစာဟာရလူရန်ရာခြင်းဟုသောဒါနကုသိုလ်စေတာတို့သည်၎င်းဝိညိုရပိခြင်းသာသောဝေယဝိသကုသိုလ်စေတာတို့သည်၎င်းအကျွန်ုပ်တို့အားဖြစ်လျာသူကတိဘုံဘဝတိုင်း၌ဉာဏ်ပညာထမြဲသောပုဂ္ဂိုလ်များဖြစ်အောင်အသောပန်းဖြစ်ပါစေတည်းထိုးပြင်းတဝါပစ္စည်းမဘဝဆုံး၌ပရိသတ်ပိဒါဉဏ်၄ပါးနှင့်ပြည့်စုံသောအရာဓမေရတ္တုဉဏ်အားကြီးစွာသောသောပန်းဖြစ်ပါစေတည်းယနေ့ပြုကြရသောကုသိုလ်ဘုရားတော်ကိုဒီမဆရာသမားများနှင့်တကားသောဇေတုံဒိနာရှိကြလို့လူနာတမတော်တော်ပေါင်းတို့အားအမြပြုရင်ပါကုန်၏အာလုံးသာသာသမျာအမြအမြအမြရောမူကြပါကုန်လောသာဓုသာဓုသာဓုအာလုံးသာသာသမျာအမြအမြအမြရောမူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြကြသမျာအမျာအမျာအမျာရောမူကြပါကုန်သောသာဓုသာဓုသာဓုဘုရားသာသနာရှိရာတိတ်တုဘုရားသာသနာရှိရာတိတ်တုဘုရားသာသနာရှိရာတိတ်တုသာဓုသာဓုသာဓုဓမ္မမေရှေအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေ